ါပါဖျားသခင်နှုတ်ကပတ်တော်ပြင်ပြီးလေးလာဖို့ရန်အတွက်တဖန်ဖိတ်ခေါ်ပါတယ်ဒီရုပ်ဆံကနေပြီးတော့ကြည်တော်ဖျားရှင်သားသမီးအကုံလုံးကိုလည်းပြင်ပြီးဖိတ်ခေါ်ပါတယ်ကျွန်တော်ဒီနေ့လေးလာမယ့်ဖျားသခင်နှုတ်ကပတ်တရားတော်ရဲ့ခေါင်းစဉ်ကအာကာသမအေယာမမျိုးတော်ဖြစ်ပါတယ်အာကာသမအေယာမမျိုးတော်ခဏလေးဆွတ်တောင်းရအောင်လေနော်ကောင်းကင်ဘုံ၌ရှိတော်မူသောမြတ်စွာဘုရားသခင်ကရောရှင်နှုတ်ကပတ်တရားတော်ပြင်ပြီးနားလည်နိုင်ဖို့ရန်အတွက်သက်ရှင်သောဝိညာဉ်တော်ဖျားယေရှုပြု၍ကျွန်တော်တို့ရဲ့အလယ်၌ကြားအောင်နိုင်ဖို့ရန်အတွက်မာစာပေးသနာတော်မှာနားလည်နိုင်ဖို့ရန်အတွက်ခွန်အားဉာဏ်ပညာဒါရမကတဲ့ကရောကိုပွေချစ်တော်သားသမီးများဖြစ်နိုင်ဖို့ရန်နှုတ်ကပတ်တရားတော်ကိုပွေတန်ဖိုးထားသောသားသမီးများဖြစ်နိုင်ဖို့ရန်အတွက်မာစာပေးသနာတော်မှာမိချောင်းတပါးတည်သောသားတော်ယေရှုခရစ်တော်၏နာမကိုပွေစစ်တောင်းပါ၏ဖာအာမင်ဒီမှာရှိတော့ဖျားရှင်သားသမီးတွေပေါ့နော်ဟိုဟိုကမန်ကြည့်စေချင်တာကမန်ဆိုရယ်ဆိုရယ်ပေါ့နော်ဥပမာအားဖြင့်ကိုအရင်ကြိုက်တဲ့မြို့တစ်မြို့ကိုပေါ့နော်မျက်စိထဲမှာမြင်ရအောင်ပြီးတော့ကြည့်ကြည့်လိုက်ကိုအရင်ကြိုက်တဲ့မြို့မဟုတ်လို့ရှိရင်ကိုအရင်ကြိုက်တဲ့ဟိုပါပေါ့နော်ဒီဟိုနေရာပေါ့နော်အဲ့နေရာမှာဥပမာအားဖြင့်ပေါ့နော်ဒီကားတွေလည်းအရင်မကျက်ဘူးလေထူးညင်ညင်မှုတွေလည်းမရှိဘူးဒါမှမကားသေးဘူးတခိုးတမြောက်ပေါ့နော် crime မှုခင်းတွေလည်းဘာမှမရှိဘူးအဲ့ဒီမြို့မှာဆိုနေလို့ကောင်းမယ်လို့ထင်သလားကြိုက်မယ်လို့ထင်သလားကြိုက်မယ်လေနော်ဆိုတော့စံစာထက်ကနေပြီးတော့ကျမတို့ဗာပြောထားတယ်လေဆိုတော့ရွှေရောင်နဲ့ခင်ထားသောပေါ့နော်လမ်းပေါ့နော်အဲ့ဒီမြို့ကရှိတယ်ဒါမှမကားသေးအဲ့ဒီမြို့ရဲ့ဟုတ်ပါဘူးနဲ့ရန်တွေကလေဘာနဲ့လောက်ထားရသလားတကယ်ကိုဖြူစင်သောငကသွဲကြောင်းနေနဲ့လောက်ထားတယ်လို့ပြောတယ်ဆိုတော့အဲ့ဒီမြို့မှာရွှေရောင်နဲ့ခင်ထားသောလက်ငကသွဲကြောင်းနေနဲ့ဟုတ်ပါဘူးနဲ့ရန်တွေကိုတအုပ်တဒါလောက်ထားသောအဲ့ဒီမြို့မှာစဉ်းစားကြည့်နော်ဘယ်သူမှချောင်းနေစိုးမှာမဟုတ်ဘူးဘယ်သူမှလည်းဟုတ်ပါဘူးနာရီချီမှာမဟုတ်ဘူးဘယ်သူမှအေးတွေမိမှာမဟုတ်ဘူးအဲ့ဒီမြို့မှာအပြည့်လို့ဆိုအဲ့ဒီမြို့မှာနေတော်သူတွေအကုန်လုံးကလေကျမ်းမာရေးတဲ့အကုန်လုံးပြည့်စုံမှာကျအရန်ကိုကျမ်းမာတတောင်မြည်ပဲကောင်းကြီးကိုကြည့်လိုက်ရင်အမြဲတမ်းဟောဟောနော်ကောင်းကြီးအမြဲတမ်းကိုပြာနေတယ်လေတွေဆိုရင်လည်းဖုံတစ်စက်မှမပါဘူးအမြဲတမ်းကိုတန့်ရှင်းနေမယ်ဆိုတော့အဲ့ဒီမြို့မှာနေရမယ်ဆိုအမရှိတော်ဖျားရှင်သားသမီးနေချင်ကြသလားနေချင်ကြတယ်ဟုတ်တယ်ဟောအဲ့ဒီမြို့ကိုကသွားပြီးလေပတ်ရမယ်ဆိုရင်ရောသွားပြီးလေပတ်ချင်သလားလေပတ်ချင်တာဟောတဲ့ဒင်းကောင်းကလေအဲ့ဒီမြို့မှာသွားပြီးလက်ပတ်တာမကအဲ့ဒီမြို့မှာနေလို့ရတယ်နေဖို့ဘောနော်တိမအခွင့်ရရှိတယ်ဒီနေ့ကျမတို့အဲ့ဒီမြို့ကိုဘယ်သူတည်ဆောက်တယ်လဲလစ်လာသွားမယ်လေနော်ခုနတော့ရွှေရောင်နဲ့ခင်ထားသောလန်ရွှေတွေနဲ့ဘောနော်ခင်ထားသောလန်ငကသွဲကြောင်းတွေနဲ့တံတားတွေကိုဘောနော်ကာထားတယ်အဲ့ဒီမြို့ကိုတည်ဆောက်တော်သူကဘယ်သူဖြစ်မယ်လို့ထင်တယ်လဲကြည့်ကြအောင်ဟေပြဲဩဝါဒဆောက်ဆောင်ခန်းကြီး71အငယ်76ဘယ်သူတိဆောက်ထားသလဲဖရာသခင်ဆိုတော့ဖရာသခင်သည်သူတို့ဤဖရာဟု၍ခေါ်ဝေါ်ခြင်းကိုရှက်တော်မူသူတို့နေစရာဘို့မြို့ကိုတည်ထောင်တော်မူမည်ဖရာသခင်ကိုယ်တော်တိုင်ကခုနကကျွန်မဖော်ပြထားသောအဲ့ဒီရွှေရောင်ရွှေလန်းနဲ့ခင်ထားသောအဲ့ဒီမြို့သူကိုယ်တိုင်ကတည်ဆောက်နေတယ်လို့ပြောပြထားတယ်ဆိုတော့အဲ့ဒီမြို့ကအရင်ကြီးမယ်လို့ထင်သလားဖျားသခင်ကိုယ်တော်တိုင်တိဆောက်တော်မြို့ကကြီးမယ်လို့ထင်သလားတကယ်ကောဤလောကမှာဟောပါတော့တကယ်ကောရှိမယ်လို့ထင်သလားလောကမှာတော့တော်တော်စီတော့မရှိဘူးလောကမှာတော့မရှိဘူးဟုတ်တယ်အဲ့ဒီမြို့ကအဲ့ဒီဖျားသခင်တိထောင်တော်မြို့ကတကယ်ကိုရှိမှာတကယ်ကိုကြီးမားသောမြို့ဖြစ်မယ်တကြည့်အောင်အဲ့ဒီမြို့ကဘလောက်ကြီးမားတယ်လဲဘယ်နေရာမှာရှိတယ်လဲလေ့လာကြည့်အောင်လေနော်ဗျာဒိတ်ကျန်ကန်21အငယ်1သက်ရှင်သောမြို့ဒီဟုသောယေရုရှလင်မြို့တည်းဘုရားသခင်အထံတော်ကောင်းကင်ဘုံမှဆင်းသက်သည်ကိုငါမြင်၏အဲ့ဒီခုနတော့မြို့ကဘယ်မှာရှိလို့ပြောထားသလဲကောင်းကင်နိုင်ငံမှာရှိတယ်ဘယ်နိုင်ငံမှာလဲကောင်းကင်နိုင်ငံမှာရှိတယ်โอเคအဲ့ဒါဆိုရင်ကြည့်ကြအောင်ဗရိဇံခေ21အငယ်28အိုးအကျွန်ုပ်ဘုရားသခင်ထာဝရဘုရားတိမ်ဝတ်တော်မူရာကောင်းကင်ဘုံ၌နားထောင်၍အပြည့်မလွတ်တော်မူပါဆိုတော့ဘုရားသခင်နေသောနေရာကဘယ်နေရာမှာလဲကောင်းကင်ဘုံမှာဘုရားသခင်ကနေတယ်လို့ခေါ်တယ်ဆိုတော့အခုအချိန်မှာအဲ့သန့်ရှင်သောမြို့တော်ကဘုရားသခင်ကိုယ်တော်တိုင်ကကောင်းကင်နိုင်ငံမှာဘာလုပ်နေသလဲတည်နေတယ်တည်ဆောက်နေတယ်လို့ကျမ်းစာကဖော်ပြထားတယ်အဲ့ဒါဆိုရင်ကျမ်းစာကဖော်ပြထားသောခုနကောင်ကအဲ့ဒီရွှေလန်းခင်ထားသောအဲ့ဒီမြို့ကဘလောက်အံ့ဩစရာကောင်းမယ်လို့ထင်တယ်လဲသူရဲ့မြို့နာမည်ကိုကြည့်အောင်လေနော်ရ
ဖြစ်အောင်ဗျာလေးကျခဲ21အငယ်နေမြို့ရဲ့နာမည်ပါလို့ခေါ်တယ်လဲယေရုရှလင်မြို့သစ်โอเคသက်ရှင်တော်မြို့တည်ဟူသောယေရုရှလင်မြို့သစ်သည်ဖျားသခင်အထံတော်ကောင်းကင်ဘုံမှဆင်းသက်သည်ကိုငါမြင်၏ကဲမြို့ရဲ့နာမည်ကယေရုရှလင်မြို့သစ်ကဲမြို့ရဲ့အကျယ်ဝန်ဘလောက်ကြီးကျယ်ခမ်းနားမှာလဲဘလောက်ကျယ်မှာလဲဗျာလေးကျခဲ21ငယ်16မြို့သည်စတူယန်၄တောင်ဖြစ်၏ထိုသူသည်ယူလုံးနှင့်မြို့ကိုတိုင်း၍မြို့ဤအနံအလျားအမြင့်ယူဇနာ120စီရှိ၏โอเคဆိုတော့ဒီမြို့ကစတူယန်ဖြစ်တယ်စတူယန်လို့ပြောတဲ့အခါမှာအလျားအနံအမြင့်အကုန်လုံးတူနေတယ်ဟုတ်တယ်၄တောင်ဖြစ်တယ်โอเคတယူဇနာဘယ်လောက်ရှိလို့ထင်သလဲ120ပါတယူဇနာဘယ်လောက်ရှိသလဲဆိုတော့မိုင်1500နဲ့တူတယ်တယူဇနာကမိုင်1500နဲ့တူတယ်ဆိုတော့တချမ်းမှာပဲတည့်ရဲ့အလျားတစ်ခုမှာပဲဘယ်လောက်ရှိလဲဆိုတော့385မိုင်လောက်ကျယ်ဝန်းမယ်385မိုင်နော်โอเคအဲ့ဆိုအဲ့မြို့ရဲ့နာရီအကြောင်းကိုဖတ်ကြည့်အောင်လေနော်ဗျာလေးဇန်ခဲ21ငယ်19မြို့ယောထုကိုတိုင်း၍လူအတောင်ကဲသို့သောကောင်းကင်တမန်အတောင်အဖျင်တရား44တောင်ရှိ၏မြို့ယိုကိုဒီဘာကြောင့်လှုပ်ထားသလဲနဂတ်သွဲကြောင့်ဖြစ်၏ခဲ့ကြည့်ကြအောင်ဆိုတော့ခုနတုန်းကဘယ်နှတောင်ရှိတယ်လို့ပြောသလဲတရား40တောင်ရှိတယ်โอเคဆိုတော့ဒီမြို့ရဲ့နေရန်ကဘယ်နှလှုပ်ထားသလဲနဂတ်သွဲကြောင့်နဲ့လှုပ်ထားတယ်โอเคနေရန်က144တောင်ဆိုရင်โอเคဘယ်နှပေလောက်ရှိမလို့ထင်သလားတောင်ပေနဲ့ပြင်တွေ့ဘယ်လောက်ရှိမလို့ထင်သလား136ပေမြင့်မယ်ဒီမြို့ကသူရဲ့အမြင့်ပေါ့နော်ဘယ်လောက်ရှိဆိုတော့136ပေမြင့်မယ်ဆိုတော့နေရန်ကတော့ဘယ်နှလောက်ထားသလဲငကသွဲကြောင်းနဲ့လှုပ်ထားတယ်ဆိုတော့ဒီမြို့ကတောက်ပါနေပြီးတော့မှဘောကိုကျမတို့မျက်လုံးနဲ့မန်းဆက်နိုင်တာထဲပေါ့နော်ပို့ပြီးတော့ကိုလာပါမှာဖြစ်တယ်စဉ်းစားကြည့်ပါအောင်အခုမျက်စိထဲမှာပေါ့နော်မြင်အောင်ကြည့်လိုက်ငကသွဲ့မြင့်ဟောပေါ့နော်ငကသွဲ့ကြောင်းနဲ့လှုပ်ထားတယ်ဘလောက်မြင့်တယ်လဲဆိုတော့လူနေနဲ့နားလည်းလွတ်လွယ်အောင်လေနော်အထက်20ရှိရလို့ပဲထားပါတော့အထက်20ရှိတယ်โอเคအထက်20ရှိတယ်โอเคကြည့်ကြအောင်အဲ့ဒီမြို့ရဲ့ gate တကားတွေလည်းကြည့်ကြအောင်ဘာနဲ့လှုပ်ထားသလဲဘယ်နဲ့လောက်ထားသလဲဗျာလေးချင်းခဲ21အငယ်17ဆနစ်โอเคကြီးမြင့်သောမြို့ယိုလည်းရှိ၏အရှိဘဲ၌တကား3ပေါက်မြောက်ဘဲ၌3ပေါက်တောင်ဘဲ၌3ပေါက်အနောက်ဘဲ၌3ပေါက်တကားဘဲနှစ်ပေါက်လဲ12ပေါက်ရှိ၏တကယ်ရွက်12ရွက်အသီးသီးတို့သည်ပလဲတပြားစီဖြင့်ပြီး၍ပလဲဘယ်နှပြားရှိသလဲ12ပြားဖြစ်ကြ၏โอเคကဲဒီမြို့တကဂိတ်ဘယ်နှခုရှိသလဲဂိတ်စနေဂိတ်မှာဘာနဲ့လောက်ထားသလဲပလဲပြားကြီးပေါ့နော်ဘယ်နှပြားရှိမလဲ12ပြားရှိမယ်โอเคကြည့်ကြရအောင်အဲ့ဒီမြို့ဟောပေါ့နော်ခုနတုန်းကအဲ့ဒီမြို့ရဲ့ဖောင်ဒေးရှင်းโอเคမြို့ရဲ့မြစ်အုပ်ယိုပေါ့နော်အုပ်ယိုချတဲ့အရာကဘာနဲ့လောက်ထားသလဲသိလားကြောင်မြတ်သန်အော်ဘာနော်ဒီအကုံလုံးတွေနဲ့အရန်လပအရန်တံပိုးရှိတဲ့ဒီကြောက်တွေနဲ့အသုံးပြုထားတယ်ချစ်ချစ်မယ်လေနော်ကျမအဲ့ဒီကြောက်တွေကိုတော့အခုပေါ့နော်မြန်မာလိုနည်းနည်းဖတ်ပြချစ်စင်တယ်ဘာကြောက်လဲလှုပ်ထားတယ်လေသိသလားငါကသွဲကြောင်ပါသလားရှိသလားရှိသလားရှိသလား Jasper မရှိဘူးဒီမှာ Jasper ပါလေဒီမှာထိတ်မှာအဲ့အဲ့ရှိဆုံးကအဲ့ Jasper လို့ခေါ်တယ်အဲ့ဒါကဟိုပါငါကသွဲကြောက်Okay so နဂသွဲပါမယ်နီလာပါမယ်မဟူယာမြတ်ကြောင်ကြောင်နီခယူသုတ်လေးမြဲ့ရွယ်ဥသဖျာခယူသုတ်ပြတ်ဝါခေနုဂောမုတ်ဂောမုတ်ဆိုကြောက်တဲ့အမျိုးမျိုးပါမယ်ဂောမုတ်တွေလည်းပါမယ် Okay ဆိုတော့ဒီမှာဒီမြို့ယောဂသူရဲ့ foundation သူရဲ့အောက်ခြေကဘာနဲ့လောက်ထားသလဲသိတံဘူရှိတော့ကျမတို့အခုခင်မှာအစားအုံတွေစောင့်မယ်မြို့တွေစောင့်မယ်ဆိုရင်သူရဲ့ foundation သူရဲ့အောက်ခြေဘာနဲ့စောင့်သလဲ
ဘီလက်မြေလောင်းတယ်ကြောက်တုံးတွေထက်တယ်ဟုတ်တယ်ဟောသို့တော့အဲ့ဒီမြို့ကဘာနဲ့လောက်တယ်တံမိုးရှိသောယရနာတွေနဲ့အသုံးပြုမှာဖြစ်တယ်သူရပထမဆုံးအလွာဘာနဲ့လောက်တယ်လဲနဂသွက်နဲ့လောက်ထားတယ်ဒုတိယအလွာကဘာနဲ့လောက်တယ်လဲနီလာနဲ့လောက်တယ်တတိယအလွာကအမရတတိယအလွာကဘာလဲမဟူရတဲ့နဲ့လောက်တယ်တလွာတလွာဗဒမြားတွေနဲ့လောက်တယ်ခုနှစ်လွာဘာနဲ့လောက်တယ်သိသလားခုနှစ်လွာမြားပါလေဒါလည်းလောက်မှာအင်္ဂလိပ်လိုတော့မခေါ်တတ်ဘူးဒါ Okay so dot ရှစ်ခုမြားဘာနဲ့လောက်မလဲဒီကြောင်းနဲ့လောက်မှာ Okay topaz ပဲဟာလဲ topaz စမှာ Okay ဒါက9လွာမြားတော့ဒါနဲ့လောက်မှာဆယ်လွာမြောက်ကဘာနဲ့လုံးမသိလားဆယ်လွာမြောက်ကဒီပေါ်မှာမတွေ့ဘူး Okay so ကျမမျက်စိနဲ့အပြင်မှာတခါမှမမြင်ဘူးဒီကြောက်တယ် Okay ကျမသိမမြင်ဘူးတကယ်တမ်းပြောရရင် Okay မမြင်ဘူးလို့ပဲဝန်ခံတယ် Okay ဆိုတော့အရန်ကိုလှောက်ပါတော့တံပိုးရှိတော့အရာဖြစ်တယ် Okay ကဲချစ်ချစ်ရအောင်ဒီမျိုး Okay ဒီမျိုးမဟုတ်တာပေါ့နော်မျက်စိထဲမှာပေါ့နော်မြင်အောင်ကြည့်တက်အောင်ပေါ့နော်ဟိုပုံပြထားခြင်းဖြစ်တယ်ဆိုတော့မျိုးကသူ့ရဲ့အောက်ခြေဖောင်ဒေးရှင်းပေါ့နော်ဘယ်နှလွာရှိတယ်လို့ပြောသလဲ12လွာရှိမယ်တလွာချင်းတလွာချင်းကကြောက်သံပဒမြားတစ်မျိုးစားနဲ့လုံမယ်ဒါမှကတည်းကသူ့ရဲ့ခုနကကြောက်တွေကအယောင်တူသလားအယောင်မတူတော့အဲ့ဒီရဲ့ဖောင်ဒေးရှင်းသူ့ရဲ့အောက်ခံကဘာလဲဖြစ်rainbow သက်တမ်းလိုမျိုးဖြစ်နေမယ်သက်တမ်းအရောင်လိုမျိုးဖြစ်နေမယ်ဟုတ်နော်သက်တမ်းအရောင်လိုမျိုးဖြစ်နေမယ် okay သူ့ရဲ့လမ်းကိုလေ့ကြည့်အောင်လမ်းဘာနဲ့လောက်ထားသလဲလမ်းကိုဘာနဲ့လောက်ထားသလဲဗျာဒိတ်စက္ကန့်27ငွေ27မြို့လမ်းမသည်ကြည်လင်တော့ဖန်ကဲသို့တော့ဘာလဲရွှေစင်သူ့ရဲ့လမ်းကဘာနဲ့လောက်ထားသလဲရွှေစင်နဲ့လောက်ထားသလဲဆိုတော့အဲ့ဒီမြို့ကဘလို့ပုံစံမျိုးပေါက်နေတယ်လဲကြည့်ကြအောင်လေနော်ဗျာလေးကျန်ကန်27အငယ်နဲ့ပြီးရင်အငယ်17ကိုကြည့်မယ်သန့်ရှင်သောမျိုးသည်မိမိခင်မွန်ဘောတန်စာဆင်သောမင်္ဂလာဆောင်သူတို့သမီးကဲ့သို့ပြင်ဆင်လျက်ထိုမျိုးဤအယောင်အဝါသည်ကြောက်သလင်းငကသွဲကဲ့သို့အမျက်ဆုံးသောကြောင်းမျက်မှုနှင့်တူ၏မျိုးသည်စတုယံ4000ဖြစ်၏ဆောမျိုးကဘာနဲ့တူသလဲသူရဲ့အထဲအယောင်သူရဲ့ဘာနဲ့တူသလဲငကသွက် okay အယံကိုတံပိုးထားသောကြောင်းမျက်မှုနဲ့တူတယ်လို့လည်းဖော်ပြထားတယ်ဒါရောမကသေးဘူးဘာနဲ့ခိုင်နိုင်ထားသလဲ the dot the me မင်္ဂလာဆောင် the dot the me ကသူရဲ့ခင်ပွန်းအတွက်ပြင်ဆင်ထားသောအယံကိုလှပနေသောအမျိုးသမီးနဲ့ခိုင်နိုင်ထားတယ် okay ကဲကြည့်ကြည့်အောင်လေနော်ကြည့်လိုက်တာနဲ့အသက်မရှူမိတော့ဘူးဖြစ်လိမ့်မယ်။ဘယ်လို့လဲဆိုတော့အရန်ကိုလှပမှာအဲ့ဒီမျိုးက Okay? ကဲမိကနံပါတ်လေးမိကနံပါတ်လေးကခုနကောင်ကပြောပြနေတော့အဲ့ဒီမျိုးရဲ့အပြင်အစင်အဲ့ဆိုရင်အဲ့ဒီမျိုးမှာနေတော့သူတွေကအဲ့ဒီနိုင်ငံသားပေါ့နော်အဲ့ဒီမျိုးမှာတက်ရှင်တော့သူရဲ့နိုင်ငံသားတွေကဘလို့မျိုးစံမာရေးအခြေအနေနဲ့ရှိမှာလဲလူတွေကကျစမ်းမမှာရှိကြရဲ့လားအဲမျိုးမှာနေတော့သူတွေကကျစမ်းမှာပေါ့ Okay ဗျာလေးချန်ကဲ22အငယ်2 Okay ကြည့်ကြအောင်လေနော်မြို့လမ်းမအလယ်နိုင်၎င်းထိုမြင့်နှစ်ဖက်နိုင်၎င်းဘာရှိသလဲအသက်ပင်ရှိ၏ထိုအသက်ပင်သည်အသီး12မျိုးကိုသီးတက်၏မိမိအသီးကိုလည်းလှတိုင်းပေးတက်၏အရွယ်သည်လည်းလူအမျိုးမျိုးတို့အနာယောဂါကိုငြိမ်းစရာဘို့ဖြစ်၏အဲ့ဒီမျိုးမှာနေတော်သူတွေယောဂအနာရှိမယ်လို့ထင်သလားအဲ့ဒီရဲ့အသီးအဲ့ဒီအပင်ရဲ့အသီးကိုလည်းစားမယ်အဲ့ဒီအယူရဲ့လည်းစားလို့ရတယ် okay ဆိုတော့အစာလည်းစေးစေးလည်းအစာဒီအသီးအယူရဲ့ဒီကိုစားခြင်းအပြင်ဤမျိုးမှာနေတော်သူတွေကအယံကိုကျမ်းမာကြမှာလူတွေအကုန်လုံးကဖြားနာမှာမဟုတ်ဘူး okay ကဲအသက်ပင်ရဲ့အသီးရှိတယ်လို့ပြောရနော်ကဘာဦးစံခန်းကြီးသုံးငွေ20ကိုကြည့်အောင်အဲ့ဒီအသက်ပင်အသီးအပင်အကြောင်းကိုဆက်ပြီးပြောရအောင်လေနော်ထာဝရအသက်ကိုရချင်းကလက်ကိုဆက်လျက်အသက်ပင်အသီးကိုယူရမစားသင့်ဟုမိတ်တော်မူ၏မှတ်မိသလားအာဒနဲ့အေဝါအပြစ်လုပ်ပြီးတဲ့အခါမှာသူတို့ကို
အင်းဒီဥယျာဉ်ကနေပြီးတော့မောင်ထုတ်လိုက်တယ်ဘာဖြစ်လို့မောင်ထုတ်လိုက်တာလဲအသက်ပင်ရဲ့အသီးကိုသွားပြီးစာမိမှာဆိုလို့ဘာလို့ဆိုအသက်ပင်ရဲ့အသီးစားရင်ဒီလူတွေကမသေးတော့ဘူးအမြဲတမ်းအသက်ရှင်မှာဟုတ်တယ်ဟောခုနတုန်းကဗျာဒိတ်ကျမ်းမှာကျမတို့တွေ့ခဲ့တော့ခုနတော့အဲ့ဒီအသက်ပင်ရဲ့အသီးကအသီးဘယ်နှမျိုးနဲ့သီးမှာလဲအသီး၁၂မျိုးဟုတ်တယ်ဟောအဲ့ဒီအသက်ပင်ကဘယ်မှာရှိမှာလဲအသက်ပင်ရဲ့အပင်ကဘယ်မှာရှိမှာလဲမျိုးရဲ့ဘယ်မှာလဲအလဲကောင်မှာရှိမယ်မျိုးရဲ့အလေကောင်မှာရှိတယ်ဆိုတော့အဲ့ဒီအပင်ရဲ့အသီးကိုစားတော့အရွက်ကိုစားသုံးတော့သူကသာဝရအသက်ရှင်ရမယ်သူရဲ့အရွက်ကလေးတောင်တကူအာနီသင်ရှိတယ်ဒါတော့မကသေးဘူးတလားတလားအဲ့ဒီအပင်ကနေပြီးတော့မှပေးတဲ့အသီးကတူသလားမတူဘူးလေနော်โอเคအဲ့ဒါဆိုရင်အဲ့ဒီအဟောပွဲရကြီးမလာတော့အဲ့ဒီမြို့တော်ကဤကဘာလောကကြီးမှာပြန်လဲပြီးတော့မှအခြေကျမယ်ဆိုတာတကယ်ဖြစ်သလားတကယ်ပဲကျန်တာ Okay ဗျာဒိတ်ကျန်ခရင်21အငယ်နဲ့ဖန်ရှင်တော်မြို့တည်ဟူသောယေရုရှလင်မြို့တည်မိမိခင်ဘုံဘို့တန်စာဆင်သောမင်္ဂလာဆောင်တို့သမီးကဲ့သို့ပြင်ဆင်လျက်ဖျားသခင်ထံတော်ကောင်းကင်ဘုံမှာဆင်သက်သည်ကိုငါမြင်ဤအဲ့ဒီမြို့တော်ကကောင်းကင်ဘုံကနေပြီးတော့မှပြင်ဆင်သက်လာမယ်မသက်ခင်ငါအငင်ငါဘာပြောထားသလဲစိတ်နူးညံ့သိမ်မွေ့သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ပြည်တော်ကိုအမွေခံရကြလက်တန်းဒီမှာပေါ့နော်မြန်မာကျမ်းစာနဲ့ဘာသာပြန်တဲ့အခါမှာသူကပြည်တော်လို့အသုံးပြုတယ်အင်္ဂလိပ်ကျမ်းစာထဲမှာ earth မြေကြီးကိုအမွေခံရမယ်လို့ပြောထားတယ် earth ကမ္ဘာမြေကြီးကိုအမွေခံရမယ်ဆိုပြီးတော့ပြောပြထားတယ်Okay အဲ့ဒါဆိုရင်တုတ်တက်ချင်းခဲ71အငယ်31ကိုကြည့်အောင်ဖြာမတ်တော်သူတော်လဲမြေကြီးပေါ်မှာအပြည့်တန်ကိုခံရရင်ပြောချက်မြေကြီးကိုသူတို့ကဟို compensate English ကဘာလဲ compensate လို့ခေါ်တယ် okay the righteous will be recompensed on the earth ပြောချင်တာကသူတို့ရဲ့ဆုံးရှုံးသွားသောအရာတွေပြန်လည်ပြီးတော့မှအခကျေရမယ်ဆိုတာကိုပြောချင်ဖြစ်တယ် so efficient တော်မြို့ကြီးကသိလာပတော်မြို့တော်ကြီးကဤကဘာလောကကြီးကိုဘာလို့ဖြစ်မလဲကဘာမြေကြီးပေါ်မှာကျလာပြီးတော့မှကဘာမြေကြီးရဲ့မြို့တော်ဖြစ်လိမ့်မယ်အဲ့ဒီမြို့တော်မှာကယ်တင်ခြင်းခံရသောဘုရားသခင်သားသမီးတွေရောက်တိုင်းအိမ်တယောက်တစ်လုံးရှိကြလိမ့်မယ် Okay အဲ့ဒါဆိုရင်အပြည့်နဲ့ကယ်တင်ခြင်းမခံရတဲ့လူတွေကဘာဖြစ်သွားမှာလဲကြည့်ကြည့်အောင်လေနော်မာလခိခံကြီးလေးငယ်တဲ့မီးဖို့နိုင်မီးလောင်တကယ်တော့လောင်တော့နှစ်ရက်ကာလသည်ရလိမ့်မည်မာနကြီးသောသူနှင့်ဒုစရိုက်ကိုပြုသောသူအပေါင်းတို့သည်မဖြစ်ပါမလဲအမိုက်ချဖြစ်လိမ့်မည်နိပိခန်ကြီးသုံးငယ်30လောကဓာတ်တို့သည်ဘူအားကြီးပဲပြတ်ချလိမ့်မည်မြေကြီးကိုမှစာရွေမြေကြီးပေါ်မှပြုလုံသမျှသောအရာတို့သည်လောင်ကျွမ်းကြလိမ့်မည်အပြစ်နဲ့အပြစ်သားတွေအကုန်လုံးကမီးနဲ့ဖြက်စီခြင်းခံရမယ်မလခိခန်ကြီးလေးငယ်သုံးမတရားသောသူတို့ကိုလည်းနှင်းကြလိုက်မည်ထို့သောငါစီရင်သောနှစ်ရက်၌သူတို့သည်တင်တို့ချီပွားအောင်၌ညီမုတ်ကဲ့သို့ပင်ဖြစ်ကြလိုက်မည်ဟုကောင်းကင်ဘုရားရှင်သာရပြမိတ်တော်မူအကလုံးဘာဖြစ်ပါမလဲပြာဖြစ်သွားမယ်ညီမုတ်ဖြစ်သွားမယ်နိပိခဏီ3အငယ်33ယခုရှိသမျှသောအရာတို့သည်ပြေရာတော်လေကြောင်မတ်စင်တရားဒီနေရာမိုးကောင်းကင်သစ်နဲ့မြေကြီးသစ်ကိုငါတို့ဒီကြည့်တော်နဲ့အညီမျော်လင့်ကြ၏ဘုရားသခင်ကဘာလို့မလဲကောင်းကင်သစ်နဲ့မြေကြီးသစ်ကိုသူရဲ့ဖြောင့်မတ်တော်သားသမီးတွေအသက်ရှင်ဖို့ရန်အတွက်ပြန်လည်ပြီးတော့မှဖန်တီးပေးမယ်ဆိုတော့ကျမတို့မျော်လင့်ချက်ပေးထားတယ်ခင်အဲ့ဒါဆိုရင်ဘုရားသခင်ကအခုကျမတို့နေသောလောကကဘာမြေကြီးကိုအဲ့ဒီအပြည့်ကနေပြီးတော့မှစေကြောလိုက်မယ်ဒီလိုလောက်တဲ့ခါမှာသူအရန်ကိုဝန်းနေလိုက်မယ်ဤကဘာမြေကြီးကိုစေကြောသောခါမှာဘာကိုစေကြောတာလဲအပြည့်ကိုစေကြောလိုက်တာကိုဆိုလိုတယ်ဆိုတော့ဘုရားသခင်ကခုနတော့ကဘာမြေကြီးကိုအသစ်တစ်ဖန်ပြန်လှည့်ပြီးတော့မှဖန်ဆင်းမယ်ဖန်ဆင်းပြီးတဲ့ခါမှာသန့်ရှင်သောမြို့တော်ကြီးကခုနတော့အသစ်ဖန်ဆင်းသောကဘာမြေကြီးရဲ့မြို့တော်ဖြစ်လာမယ်အဲ့ဒီအချိန်မှာကဲ့တင်ချင်းခံရသောဖျားရှင်သားသမီးတွေကထာဝရကာလပတ်လုံးငြိမ်းချမ်းရေးအပြည့်အဝဒါရမကတွေပျော်ရွှင်ခြင်းအပြည့်အဝအသက်တာမှာသန့်ရှင်သောအသက်တာနဲ့ eternity ထာဝရအသက်ရှင်ရလိမ့်မယ်ဒါရမကတွေဘူးနာဟောခန်းကြီးတင်းငယ်ကိုမှပြောထားလဲဆိုအပြည့်တရားက
ပုံကန်ချင်းဖျားကိုပုံကန်ချင်းကနောက်တဖန်ဘေတော်မှာပြမပေါ်လာရဘူးဆိုပြီးဖော်ပြထားတယ်။ခုနတော့အဲ့ဒီဖြစ်စီချင်းနဲ့ပတ်သက်ပြီးတော့မှငရဲမီဘောနငရဲနဲ့ပတ်သက်ပြီးတော့ပို့ပြီးနားလည်ချင်းတယ်ဆိုရင်ကျမတို့တွင်ထားတဲ့ Bible Study Guide ဖြစ်တဲ့စာဒနာဆိုသည်ငရဲကိုအောက်ဆုံးနေသလားအဲ့ဒီဟိုပါဘောနော်အဲ့ဒီ Bible Study Guide ကိုနားထောင်ပြီးတော့ကြည့်လို့ရတယ်။နောက်ထပ်မေကွန်တစ်ခုဒီရဲ့နိုင်ငံတော်အသစ်မှာဘယ်သူတွေဝင်စားမှာလဲဘယ်သူတွေဝင်ရမှာလဲတော်ဝါလို့ပဲโอเคကြည့်အောင်အဲ့ဒီနိုင်ငံတော်အသစ်မှာဘယ်သူတွေရှိတယ်မှာလဲโอเคဆိုတော့ပြရတဲ့ရန်ကန်နဲ့ဆက်တဲ့ငယ်ဆုံးဖျားသခင်ဒီကိုတော်တိုင်သူတို့နဲ့အတူရှိနေမင်းအဲ့ဒီနေရာမှာဘယ်သူရှိမှာလဲဖျားသခင်ကိုတော်တိုင်ရှိမှာသူတို့နဲ့အတူဆိုတော့ဖျားမတ်တော်သူတွေလည်းအဲ့ဒီမှာရှိနေမယ်ဆာလဂျန်ကန်ဆက်ချောင်းငယ်ဆက်တဲ့အထံတော်၌စုံလင်သောဝမ်းမြောက်ခြင်းအခွင့်နှင့်လက်ရတော်နာမှာအစဉ်အမြဲပျော်မွေ့ခြင်းအခွင့်ရှိရမည်။ဆိုတော့အဲ့ဒီအချိန်မှာဘုရားသခင်နဲ့အတူကျွန်တော်တို့ကလည်းဝမ်းမြောက်စုံလင်သောတဝက်တဝက်ပျော်တာမဟုတ်ဘူး။စိုးရိမ်မှုနဲ့ပျော်တာမျိုးမဟုတ်ဘူး။စုံလင်သောဝမ်းမြောက်ခြင်းအခွင့်နဲ့ဘုရားသခင်နဲ့အတူအစဉ်အမြဲနေရသောအခွင့်ကျွန်တော်တို့တွေရှိမယ်။ဗျာဒိတ်ကျန်ကန်နဲ့ဆက်တဲ့အငယ်လေးဖျားသခင်သည်သူတို့၏မျက်စိ၌မျက်ရည်ရှိသမျှတို့ကိုသုတ်တော်မူမည်။နောက်တဖန်သေပေးမရှိရ။စိတ်မသာညှိတွားခြင်း၊အော်ဟစ်ခြင်း၊ပင်ပန်းခြင်းလည်းမရှိရ။အကြောင်းမူကားရှေးဖွေပူသောအရာတို့သည်ရွေးသွားကြ၏။အမှရှိသောမိသားစုပင်တို့ချို့စေုံမှာတအားကင်စာဖြစ်လို့ရန်ကိုဟိုပါတော့မိကင်တက်ကင်တဲ့အခါမှာတအားကိုပူလောင်လွန်းတော့အော်ဟစ်နေသောလူတွေမြောက်များစွာရှိတယ်။ကျမတို့ကတနေ့တနေ့စေယုံမှာလှလှတယ်။ဒါကျမမမြင်ချင်တော့ဘူး။အဲ့ဒီကိုကျမမျော်လင့်နေတယ်။အိုချင်းနာချင်းသိချင်းလူတွေရဲ့ပင်ပန်းဒုက္ခမှုတွေလုံးဝမရှိတော့ဘူးဆိုပြီးတော့မှစံစာထဲမှာဖော်ပြထားတယ်။ဒီကမ္ဘာလောကမှာငမွတ်နေလို့အစားအစရာမရှိလို့တောင်းစားနေရတဲ့ဖြစ်ပျက်လုံးဝမရှိတော့ဘူး။ရာခိုင်လေးစငယ်37မှာပြောထားတယ်လေ။အဲ့ဒီလူတွေကအာအင်းဒီပြေးကြလိုက်မယ်သူတို့ပြေးတော့လဲမပင်ပန်းဘူးခီးသွားတော့ခါမှာမမောရကြဘူးကျမတို့တနေ့တနေ့အလလုတ်တဲ့ပြန်လာရင်ပင်ပန်းတာပဲဆိုပြီးတော့မှညီတက်ကြတယ်အဖြစ်လဲတကယ်ပင်ပန်းတာဟုတ်သို့တော့အဲ့ဒီကောင်းကင်နိုင်ငံမှာရောက်သွားတဲ့ခါကျရင်လူတွေဘလောက်အလလုတ်ပင်ပန်းမှာလားမပင်ပန်းဘူးအားရနဲ့အမြဲတမ်းပြေးခီးသွားတဲ့ခါမှာပင်ပန်းကြမှာလားကျမတို့တခါကျလဲ holiday သွားမယ်ဆိုရင်ပြန်လာတရနေ့ပြန်ပြီးနားရတယ်အဖြစ်လဲခီးပန်းတဲ့အတွေ့အကြုံလေနော်ကဲကြည့်ရအောင်ဟေရှာခန်းကြီး35အငယ်9ထိုအခါမျက်စိကန်သောသူတို့သည်မျက်စိပွင့်လင်ကြလိမ့်မည်နားပင်သောသူတို့သည်နားပင်ခြင်းနှင့်လွတ်ကြလိမ့်မည်ခြေစွန်းအားသောသူတို့သည်တရေကဲသောခုန်ကြလိမ့်မည်စကားအားသောသူတို့သည်သချင်းဆိုကြလိမ့်မည်ခေါင်းကင်နိုင်ငံမှာဘာမှရှိရဲမျက်စိကန်တာတွေမရှိတော့ disable မသမစွန်းနဲ့စွန်းအားတဲ့လူတွေလုံးဝမရှိတော့ဘူးဆွအားတဲ့လူတွေကမလုပ်ကြမှာလဲသချင်းတွေဒီဆိုကြမယ်အဲ့ဒီအချိန်မှာကောင်းကင်နိုင်ငံမှာအထုခုနကတော့ကျမပြောတယ်ပေါ့နော်အဲ့ဒီမြို့တော်မှာအသက်ရှင်သောသူတွေကခန္ဓာကိုယ်ကဒေါင်ဒေါင်ကြီးပဲဘယ်တော့မှဖျားနာခြင်းကန်းခြင်းမသက်မစွန်းစွာလုံးဝမရှိဘူးတကြည့်အောင်ဗျာလေးကျန်ကဲ27အငယ်8ကြောက်တတ်တဲ့စက်တွေရှိအောင်မလားကြောက်တတ်သောသူမယုံကြည်သောသူတွေရှိအောင်မလားမယုံကြည်သောသူဆက်ရှုပ်ယွန်ရှာဖွေသောသူလူအသက်ကိုဆက်သောသူမတရားသောမိထုံတိုင်းမိဝဲသောသူပြုစားတတ်သောသူရုတ်တုကိုကိုးကွယ်သောသူညှဉ်းညူသောအရာဆက်ရှုပ်ယွန်ရှာဖွေသောအရာတစ္ဆာပြက်သောအရာတစုံတစ်ခုများမဝင်ရ။ဆိုကောင်းကင်နိုင်ငံမှာကြောက်တတ်တဲ့စိတ်တွေမရှိတော့ဘူး။မယုံကြည်တဲ့အရာတွေမရှိတော့ဘူး။ညှဉ်းညံသောအရာတွေမရှိတော့ဘူး။ပြုစားတတ်သောအရာဖြစ်ရုတ်တုကိုကိုယ်တိုင်လည်းမရှိဘူး။ဒါရမကားဒီသစ္စာပြတ်တော်အရာတခုမှကောင်းကင်နိုင်ငံမှာမရှိဘူးဆိုတော့အဲ့ဒီကောင်းကင်နိုင်ငံမှာခုနတော့အဲ့ဒီမြို့မှာနေတော်သူတွေကစိုးရင်တော့ကားတွေနဲ့ကင်းပြီးတော့မှမဖြစ်တော့ကြလဲညဲတဲ့ပြုံးပျော်ရွှင်နေမှာစိုးရင်တော့ကားတွေလုံးဝမရှိတော့ဘူးဘာဖြစ်လို့လဲအဲ့ဒီအချိန်မှာသူတို့ကခုနတော့ဆိုရင်တော့ကမကောင်းမှုတွေအကုန်လုံးကဘာဖြစ်လဲဤကဘာမြေကြီးမှာပဲသာဝရပြောင်းကွယ်သွားပြီနောက်ထပ်မေကွန်ကကဘာပြားသခင်ဖန်ဆင်းမဲ့
ဒီကဘာမြေကြီးအစ်စ်ကအခုကျမတို့နေတော့ကဘာမြေကြီးနဲ့ဘလို့ခြားနာမှုတွေရှိမှာလဲဘလို့ခြားနာမှုတွေရှိမှာလဲဗျာလေးချက်ကနေ71ငယ်တက်ဒီအောင်လေနော်ထိုအခါမှစရွယ်သမုတ်တရားမရှိအသက်ရည်စီးရမြေကိုကောင်းကင်တမန်ဒီငါအာပြလေသမုတ်တရားသမုတ်တရားတတော်များတာနော်အခုကျမတို့ဒီကဘာမြေကြီးကိုဖုံးလွှမ်းထားတာလေဘလောက်ရှိရလို့ထင်တယ်လဲဘယ်နှပုံလဲခွန်းဆယ်ရာခိုင်နှုန်းကဘာမြေကြီးကိုသမုတ်တရားကဖုံးလွှမ်းထားသောမြေပမာဏကလေဘလောက်လဲဆိုတော့80ရာခိုင်နှုန်းနဲ့ဖုံးလွှမ်းထားတဲ့80ရာခိုင်နှုန်းဆိုတော့အဲ့ဒီချိန်မှာဘုရားသခင်ရဲ့နိုင်ငံတော်အသစ်မှာသမုတ်တရားရှိအောင်မလားသမုတ်တရားမရှိလို့ပြောထားတယ်ပင်လေသမုတ်တရားလုံးဝမရှိတော့ဘူးโอเคဒါတော့မကြသေးဘူးအဲ့ဒီရဲ့ဒီကဘာလုံးကစင်လဲတကယ်ကိုဖိလာပါတော့ဥယျင်ကြီးကြီးတခုလိုမျိုးဖြစ်နေမယ်အရှမ်းကိုလာပါမယ်ဘာရှိမှလဲမြစ်ရှိမယ်စင်းချောင်းလေးတွေရှိမယ်တောင်တန်းလေးတွေရှိမယ်โอเคယေရှာခရင်35အငယ်1နှစ်ကိုကြည့်အောင်တောနဲ့လွင်ပြင်သည်ဝမ်းမြောက်ကြလိမ့်မည်ဆိုတော့ဟိုတဲကန်တရားတွေရှိအောင်မလားတဲကန်တရားတွေမရှိတော့စိတ်ညံတော့အရက်ဒီလဲရှင်လန်း၍နေပွင့်ကဲ့သို့အပွင့်ပွင့်လိမ့်မည်အလွန်ပွင့်လန်း၍ဝမ်းမြောက်ခြင်းပြည့်စုံလိမ့်မည်သဲကန်တရားတွေလုံးဝမရှိဘူးအဲ့နေရာအစားပန်းပွင့်တွေနေပွင့်တွေအမြဲတမ်းပွင့်နေမယ်အမြဲတမ်းကိုလန်းဆန်းနေမယ်လို့ကျမ်းစာကဖော်ပြထားတယ်ဆက်လက်ပြီးကြည့်ရအောင်ဟေရှာအခန်းကြီး7အငယ်6ကနေပြီးတော့မှကိုဘာပြောထားသလဲတောခွေးသည်သိုးသငယ်နှင့်အတူနေလိမ့်မည်စသည်ဒီစိတ်တငယ်နဲ့အတူအဲ့လိုက်မြင်နွားတငယ်စင်သည်တငယ်စူအောင်ကျွေးသောအကောင်တို့သည်အတူသွာလာကြိုက်တရိတ်ဆန်နေအကောင်လုံးတူတကွာစော့နေကြမယ်သွာလာနေကြမယ်လူသူငယ်သည်သူတို့ကိုပို့ဆောင်ကလေးတွေကအဲ့ဒီရဲ့တရိတ်ဆန်ဘယ်ကိုသွာရမလဲဆိုတာကိုလမ်းပြပေးနေတယ်နွားမနဲ့ဝန်မသည်အတူကြက်စာ၍သူတို့သားငယ်များသည်အတူအိတ်ကြလိုက်မြင်ချင်သည်ဒီလဲနွားကဲတို့ဘာစားမလဲချင်းသေးကမြက်ကိုစားလိုက်မြင်နှုတ်ဆွတ်တငယ်ဒီလဲမွေဆိုးတွင်းပေါ်မှာကစားလိုက်မြင်နှုတ်ကွာတော်တငယ်ဒီလဲမွေဟောက်တွင်းဝါ၌မိမိလက်ကိုသွင်းလိုက်မြင်ငါဤသက်ရှင်သောတောင်တပြင်လုံး၌အချင်းချင်းညင်းဆက်ချင်းရှိအောင်မလားညင်းဆက်ချင်းမရှိတော့ဘူးဖျက်ဆီးချင်းရှိအောင်မလားတရိတ်ဆန်တွေကိုညင်းပန်းနှိမ့်ဆက်ချင်းနဲ့ရှိအောင်မလားလုံးဝမရှိတော့အကြောင်းမူကားပြောထားတယ်လဲပင်လေရည်သည်မိမိနေရာကိုလွှမ်းမိုးတဲ့ကဲ့သို့မြေကြီးသည်ထာဝရဘုရားကိုတိကျွမ်းခြင်းပညာနဲ့ပြည့်စုံလိမ့်မည်။ဒီကဘာလုံးကဘုရားကိုတိကျွမ်းသောဉာဏ်ပညာရှိတဲ့အတွက်ကြောင့်ဉာဏ်ပန်းနှိမ့်ဆက်ခြင်းနာကျင်ခြင်းတရိတ်ဆန်တွေကိုကျမတို့ကြောက်ရွံ့ရတဲ့အချိန်နဲ့အဲ့ဒီနေရာမှာရှိအောင်မလား။မရှိတော့ဘူး။ဒီကြည့်အောင်ခုနကဖတ်ပြီးသွားလေနော်။ကဲအဲ့ဒီအချိန်မှာတရိတ်ဆန်တွေကဘာစားကြမှာလဲ။မြက်တော်ခွင်းတဲ့သိုးတငယ်တို့ဒီအတူကစားမယ်ချင်းသင်းနဲ့နွားကဲဒီပါစားမလဲချင်းသင်းနဲ့နွားရပါစားမလဲချင်းသင်းကနွားလိုမျိုးပဲမြက်ကိုစားမယ်၊မွေရောပါစားမလဲမြေမောက်ကူသာစားမယ်ငါ့သက်ရှင်သောတောင်တပြင်လုံးတိုင်းအချင်းချင်းညင်းဆဲချင်းလုံးဝမရှိတော့ဘူးကျန်စာဖော်ပြထားတယ်။နောက်တစ်ဖန်ကြိမ်ချင်းဘေးတစုံတစ်ခုမြာမရှိရ။ညီမနဲ့ဆက်မှုတွေရှိအောင်မလားလုံးဝမရှိတော့ဘူးဗျာလေး sorry ဟိရှာနဂါတိချင်းခင်60ငွေ78ဒီဖတ်ရအောင်လေနော်သင်ဤအရာရှိတို့ကိုညီသက်သောသဘောအခွန်ခံတို့ကိုဖြတ်မှတ်သောသဘောနှင့်ပြည့်စုံစေမည်သင်ဤပြည်၌အနိုင်အထက်ပြုခြင်းအသံကိုနောက်တစ်ဖန်မကြားရသင်ဤနေအတွင်တွင်လူယူဖြက်စီခြင်းမရှိရသင်ဤမျိုးယိုးကိုကဲတင်ခြင်းဟူ၍၎င်းမျိုးတကားတို့ကိုချီးမွမ်းခြင်းဟူ၍၎င်းသမုတ်ရလိမ့်မည်ဆိုတော့အဲ့ဒီမျိုးမှာငါကအရာဒုကြီးတယ်ဆိုပြီးတော့မှဟိုသွားလာပြီးတော့မှမတရားအနိုင်ထက်လုပ်လို့ရတယ်လားမရတော့ဘူးအခွန်ခံတွေကဟို tax စပေးတဲ့အခါမှာမတရားတဲ့ပုံစံနဲ့ဟို tax ကိုပေါ့နော်လိမ်ပြီးတော့ claim တာတွေမျိုးတွေရှိအောင်ပါလားမရှိတော့ဘူးအနိုင်ထက်ပြုတဲ့ဆန်လုံးဝမရှိတော့လူယူခြင်းနဲ့လုံးဝမရှိတော့ဘူးအဲ့ဒီမျိုးယိုးကိုကဲတင်ခြင်းလို့လူတွေသတ်မှတ်မယ်ဒါမှမကသေးဘူးဘာလို့လဲမျိုးတကားကိုဘာလို့ခေါ်သလဲချီးမွမ်းခြင်းဆိုပြီးတော့မှသတ်မှတ်လိမ့်မယ်သေချာတာတစ်ခုကအဲ့ဒီမျိုးမှာမုခင်မရှိတော့ဘူး
မုံတိုင်းနေမရှိတော့ဘူးရေကြီးချင်းမရှိတော့ဘူးငလင်လောက်ချင်းမရှိတော့ဘူးထုံနေထိုးတဲ့မရှိတော့ဘူးဒဏ်ရာဒဏ်ချက်တွေနဲ့လုံးဝမရှိတော့ဘူး Okay ကဲပြတဲ့စက္ကန့်27အငယ်29ညင်ညူတော့အရာဆက်ရှုပ်ပွေတော့အရာသစ္စာပြတ်တော့အရာတစုံတစ်ခုမှမရှိရဆိုတော့အဲ့ဒီမြို့မှာအရက်မူသမားတွေမရှိတော့ဘူးအရက်ကိုအရက်ရောင်းတဲ့နေရာလည်းမရှိတော့ဘူးဒါတော့မကသေးဘူးအပြာကားတွေကြီးကြိုင်လက်ရှိအောင်ပါလားလုံးဝမရှိတော့ဘူးမကောင်းမှုမှန်သမျှညှဉ်းညူတဲ့အရာမှန်သမျှအဲ့ဒီရဲ့ဘီသစ်မှာလုံးဝမရှိဘူးလို့ကျမ်းစာကဖော်ပြထားတယ်အဲ့ဒါဆိုရင်အဲ့ဒီကောင်းကင်နိုင်ငံရောက်သွားတော့အခါမှာကလေးတွေရှိအောင်ပါလားကလေးတွေကဆက်လက်ပြီးတော့ကြီးထွားလာအောင်ပါလားကြည့်ကြည့်အောင်ဇာခရစ်ခရင်ရှိငယ်ကမြို့လန်တို့ဒီလေကစားသောသူငယ်ယောက်ျားမိန်းမတို့နဲ့အပြည့်ရှိကြလိမ့်မည်။အဲ့ဒီမြို့မှာကလေးယောက်ျားလေးတွေမိန်းကလေးတွေရှိနေမယ်။ Okay အဲ့ဒီမြို့မှာလူရှိမှလည်းကလေးတွေရှိမယ်။ကဲမလခိခန်ကြီးလေးအငယ်နဲ့သင်တို့သည်ထွက်သွား၍တင်းကုန်းတိုင်းနွားတငယ်ကဲ့သို့ခုန်ကြလိမ့်မည်။အင်္ဂလိပ်ကျမ်းစာမှာကျမနဲ့ဖတ်ပြချင်တယ်။ပြောဆို You should go out and go grow like stored that cups သူတို့က nothing go တငယ်လူမျိုးဘာလို့ဆိုတော့မှထွက်သွားပြီးတော့မှကြီးထွားလာမယ်လို့ပြောတယ်ဒီမှာကျတော့ခုန်ကြလိမ့်မယ်လို့ပြောတယ် English စကားမှာကျတော့ go out and grow ကြီးထွားလာအောင်မယ်အဲ့ဒီကောင်းကင်နိုင်ငံမှာရောက်တော့ကလေးလေးတွေကလည်းကြီးထွားလာအောင်မယ်လို့ပြောထားတယ် Okay ကဲကြည့်ကြည့်အောင်ယောက်ျားမိန်းမတွေရှိတယ်ကလေးလေးတွေလေကလေးယောက်ျားလေးယောက်ျားလေးမင်းကလေးကလေးတွေရှိမှာငါကြောင်မင်းမရှိတော့ဘူးအဟမ်းရှိတယ်ယောက်ျားလေးမင်းကလေး Okay so ဟိရှာခင်ရစ်ဆက်တဲ့အငယ်6ကိုပြင်ပြီးကြည့်အောင်ခုနကကျမပြောတယ် Okay မရှိမလဲနော် so တော်ခွေတရိတ်ဆန်တွေပါဖြစ်မှာလဲကလေးတွေကဘာလုံးမှာလဲကလေးတွေကအဲ့ဒီရဲ့တရိတ်ဆန်တွေကိုဘာလုံးလဲလမ်းပြပို့ဆောင်မယ်လမ်းပြပို့ဆောင်မယ်လို့ပြောထားတယ်ဒါမှမကဒီကလေးတွေကလည်းဆက်လက်ပြီးတော့မှကြည့်ထွားလာမယ်အခုကျမတို့တွေဒီလောကမှာနေတော့အပြစ်တရားရဲ့အကျိုးကြောင့်ကျမတို့တွေကဘာဖြစ်ရောလဲလူကပူပူပူလာတယ်သေးသေးသေးလာတယ်တက်တန်းနေလဲတူလာတယ်ကျမတို့အခုရုပ်ရည်တွေကကောင်းကင်နိုင်ငံရောက်တော့ရုပ်ရည်နဲ့လုံးဝမတူတော့ဘူး Okay လူရဲ့ရုပ်ရည်တစ်ခုတည်းမကဘူးလူရဲ့ဉာဏ်လူရဲ့အသိတရားတွေကအကုန်လုံးကျန်းစာဘာဖော်ပြထားတယ်လဲအလုံးစုံသောအရာတို့ကိုအသစ်ပြုတ်ပြင်တော်မူမည်ဆိုပြီးတော့မှကျန်းစာကနေပြီးတော့မှဖော်ပြထားတယ်။ Okay ဆိုတော့ကောင်းကင်နိုင်ငံမှာကျမတို့ကကိုယ့်ရဲ့ချစ်တော်သူနဲ့ပြန်ပြီးတွေ့တော်အခါမှာသူတို့ပြန်ပြီးတော့မှမှတ်မိအောင်ပါလား။မှတ်မိအောင်ပါလား။တကောခရင်ဆက်သောအငယ်ဆက်နဲ့ထိုအခါမူကသူတပါးသည်ငါ့ကိုတည်တကယ်သောငါသိရလိမ့်မည်။မှတ်မိအောင်ပါသူအခါသူတပားဒီငါ့ကိုတီးတကယ်သောငါ့ကိုတီးလိမ့်မည်ဆိုတော့ကောင်းကင်နိုင်ငံရောက်လာတဲ့အခါမှာတရားကိုတရားမမိကြအောင်မယ်မမိကြအောင်မယ် Okay ကြည့်ကြအောင်ရှာကနေဆက်ချောင်းငယ်ဆက်ကိုကိုရော Okay ကိုရောဤလူတွေတို့ဒီအသက်ရှင်ကြပါလိမ့်မည်လူဤအသေးကောင်တို့ဒီလည်းထားမြောင်ကြပါလိမ့်မည် Okay ကျမ်းစာကနေပြီးတော့မှအတိအကျဖော်ပြထားတယ်ဖော်ပြထားတယ်လေအသက်ရှင်သောသူတွေကရှင်ပြန်ထမြောက်လာမယ်ပြီးရင်ထရအသက်ရှင်နိုင်မယ်ပြီးရင်ဘယ်မှာသွားနေမလဲဖျားသခင်ဖန်ဆင်းထားသောနိုင်ငံတော်အသစ်မှာအတူတကွနေရလိမ့်မည်ဆိုတော့ကောင်းကင်နိုင်ငံရောက်တော့အခါမှာချစ်တော်သူတွေကလည်းတယောက်နဲ့တယောက်မမိကြအောင်မယ်ဤလောကမှာကျမတို့တယောက်တယောက်ဟေးတငယ်ချင်းနဲ့မတယောက်တယောက်နှစ်ပေါင်းအကြာကြီးမတွေ့ရပါဘယ်ပြင်းပြီးမမိတယ်လို့မျိုးအသင်လေးတွေဒါမှကဒီသူရဲ့ personality လေးတွေရှိအောင်မယ်။ Okay ဆိုတော့တယောက်တယောက်မမိမလားမမိမယ်။ဆိုတော့ကောင်းကင်နိုင်ငံမှာရောက်တော်သူတွေကတချို့ကဗာပြောတယ်လဲဆိုတော့အိုးဝိညာဉ်လိုမျိုးပဲဖြစ်နေလိမ့်မယ်။ဆိုတော့အသွေးအသားနဲ့အသက်ရှင်အောင်မလားကောင်းကင်နိုင်ငံမှာရောက်တော်သူတွေအဲ့ဒီမြို့မှာပေါ့နော်အဲ့ဒီကောင်းကင်နိုင်ငံမှာရှိတော်ခုနကအေယာမမြို့တော်ကြီးထဲမှာနေတော်သူတွေကအသွေးအသားနဲ့အသက်ရှင်ပါလားကြည့်ကြည့်အောင်ရှင်လုကာခရစ်ခရင်24အငယ်36မှာသခင်ခရစ်တော်ကသူကောင်းကင်နိုင်ငံပြန်ပြီးတက်ကြွသွားသောအခါမှာသူရဲ့ကိုယ်အနေထားကိုဖော်ပြစေချင်တယ်နော်ဒီမှာဆိုတော့ထို့သောအချင်းချင်းပြောဆိုသောအခါယေရှုသည်သူတို့အလယ်၌ရက်တော်မူ၏သ
င်တို့အာညီသက်ချင်းဖြစ်စေတည်းဟုမိတ်တော်မူ၏တပည့်တော်တို့ကဘာလို့ထင်တယ်လဲတစေလို့ထင်တယ်တစေလို့ထင်တဲ့အတွက်ကြောင့်ဘာလို့လဲကြောင်လန့်သွားကြတယ်ကြောင်ရွချင်းတို့ရောင်ကြရင်ကိုတော်ကလည်းဘာဖြစ်လို့တုံလုံးနေကြသလဲဘာဖြစ်လို့ကြောင်ကြသလဲအဘယ်ကြောင့်အထူးထူးတထွေသောစိတ်ရှိကြသနည်းငါ့ကိုကြည့်ကြလောငါချီကိုလည်းကြည့်ကြလောငါကိုပင်ဖြစ်၏ငါ့ကိုကြည့်ရှုစမ်းသပ်ကြလောငါသည်တင်တို့မြည်သည့်အတိုင်းဘာနဲ့တွေ့သလဲအယိုးအသားနဲ့ပြည့်စုံ၏တစေမီဒီကဤကဲ့သို့မပြည့်စုံဟုမိတ်တော်မူ၏အကဲဆော့သခင်ခရစ်တော်ဘုရားကောင်းကင်နိုင်ငံကိုပြန်တက်ကြွသွားသောအခါမှာဘယ်လိုပုံစံနဲ့တက်ကြွသွားသလဲအယိုးအသားခန္ဓာကိုယ်နဲ့ပြန်တက်ကြွသွားတယ်ဟုတ်တယ်ဟုတ်ဆိုတော့သူရဲ့တပည့်တော်တွေကမယုံလွန်းလို့ဘာလုပ်ခိုင်းသလဲငါ့ကိုလာကင်ကြည့်ပါငါကဝိညာဉ်မဟုတ်ဘူးငါကတဆေမဟုတ်ဘူးအယိုးအသားလာစမ်းကြည့်ပါဆိုပြီးတော့မှတပည့်တော်တွေကိုစမ်းသပ်ခွင့်ပေးခဲ့တယ်ဟုတ်တယ်ဟုတ်စမ်းသပ်ဟုတ်တယ်ဟုတ်โอเคဆိုတော့ကျမတို့ကောင်းကင်နိုင်ငံရောက်သွားသောအခါတွေရောဆိုတော့တပည့်တော်တွေကယုံသလားအဲ့ဒါကိုစံသပ်ပြီးပြီးမယုံလွန်းလို့ခရစ်တော်ဘာပြန်ထက်တောင်းတယ်လဲကဲထိုသူတို့ဒီအံ့ဩဝမ်းမြောက်သွားပြီးမယုံနိုင်ပဲနေမယုံနိုင်သေးဘူးမယုံနိုင်ပဲနေသေးသောအခါတင်တို့နိုင်စားစရာတစုံတစ်ခုရှိသလောမေးတော်မူလင်ငါခင်တပိုင်းနဲ့ပြားလဘို့ကိုကပ်ပေးကြ၏ကိုတော်ဒီယူရွေးသူတို့ရှိမှစားတော်မူ၏ဆိုတော့သခင်ခရစ်တော်ဘုရားကအဲ့အစာကိုကိုယ်စားပြတယ်အောင်ဆိုလိုတာလေသူကတရက်တစေမဟုတ်ဘူးလူစင်စစ်ဖြစ်ပါတယ်ဆိုတာကိုကိုယ်တိုင်စားပြတယ်ဒီလိုမျိုးပဲသူရဲ့တပည့်တော်နဲ့တူသူကောင်းကြီးပေးတယ်ဘက်ဟာပေါ့နော်ဒီဘယ်မျိုးခေါ်ရသလဲဘေသနိယွာကိုခေါ်သွားတယ်အဲ့လိုခေါ်သွားပြီးတဲ့အခါမှာသူတပည့်တော်တွေဘာလုပ်သလဲသူကောင်းကြီးပေးတယ်ကောင်းကြီးပေးပြီးတော့မှကောင်းကင်နိုင်ငံကိုသူရဲ့အသော sorry အယိုးအသားပေါ့နော်ခန္ဓာအလိုက်ကောင်းကင်နိုင်ငံကိုဗျတဖြည်းဖြည်းချီဆောင်ခြင်းကိုခံသွားရတယ်။ Okay တမန်တော်ခရင်တင့်ငယ်၁၁ကိုကြည့်အောင်။တင်တို့နဲ့ခွာ၍ကောင်းကင်သို့ဆောင်ယူခြင်းကိုခံတော်မူသောထိုယေရှုသည်ခုနတော့တပည့်တော်တွေရဲ့ရှေ့မှာပေါ့နော်တမန်တော်တွေရဲ့ရှေ့မှာကောင်းကင်ကိုတဖြည်းဖြည်းအသွေးနဲ့သားနဲ့ချီဆောင်ခြင်းကိုခံရသောဤယေရှုသည်သင်တို့မျက်မှောက်၌ကောင်းကင်သို့ကြွသွားတော်မူသည်နီးတူတဖန်ကြွလာတော်မူလက်တက် Okay အသွေးအသားခန္ဓာကိုယ်နဲ့တဖန်ပြန်ကြွလာမယ်ဆိုတာကိုကျမ်းစာကနေပြီးတော့ဖော်ပြထားတယ်ကြည့်ကြအောင်ဖိလိပ္ပိခရစ်သုံးအငယ်20:21ငါတို့ကျင့်တော်ခြင်းမူကားကောင်းကင်ဘုံနှင့်ဆက်ဆိုင်လျက်ရှိ၏ကတင်တော်မူသောအရှင်သခင်ခရစ်တော်သည်ကောင်းကင်ဘုံမှာကြွလာတော်မူမည်ဟုငါတို့သည်မျှော်လင့်လျက်နေကြ၏။သခင်ခရစ်တော်ကြွလာမယ်လေနော်။ Okay ထိုသခင်သည်ကောင်းကင်ကသခင်ခရစ်တော်ဒုတိယခြင်းကြွလာသောအခါမှာခတ်သိမ်းသောအရာကိုမိမိအောင်နိုင်နေချတော်မူသောပြုပြင်အားထုတ်ခြင်းအပြင်ယုံညံ့သောငါတို့၏ကိုယ်ခန္ဓာကိုပင်ဘုံအတရေနှင့်ပြည့်စုံသောကိုယ်ခန္ဓာတော်၏ဤတူဖြစ်စေခြင်းကအသည်ပြင်ဆင်တော်မူလက်တက်။ဆိုသခင်ခရစ်တော်ကအယိုးအသွေးအသားနဲ့ကောင်းကင်နိုင်ငံကိုပြန်တက်သွားသလိုအဲ့ဒီပုံစံအတိုင်းပြန်ပြီးတော့မှပြင်ဆင်လာမယ်။သို့တော့အဲ့ဒီချိန်ကြာလို့ရှိရင်ဘယ်လိုဖြစ်သွားမလဲ။ယုံညံ့သောကျွန်တော်တို့ရဲ့ခန္ဓာကိုယ်ကဘုံအသရင်နဲ့ပြည့်စုံသောခန္ဓာကိုယ်အနေနဲ့အသစ်ပြန်လည်ပြီးတော့မှပြင်ဆင်ပေးမယ်လို့ပြောထားတယ်။ Okay. So the King Christ of here ရှင်ပြန်ထမြောက်ပြီးသောနောက်ပိုင်းမှာတပည့်တော်တွေကိုသူကအသွေးအသားနဲ့ရှိနေတယ်ဆိုတဲ့အကြောင်းသူပါပြခဲ့တယ်လဲ။ကင်ကြီးပါဆိုပြီးတော့မှကင်ခွင့်ပေးတယ်။ဟုတ်တယ်ဟော။နောက်ထပ်ပါလုပ်သေးတယ်လဲ။အစားအသောက်ကိုစားပြခိုင်းတယ်။ခမဲတော်စီကိုပြန်တက်သွားတော့အခါမှာလဲခန္ဓာကိုယ်အသွေးသားနဲ့ပဲပြန်ပြီးတော့မှတက်သွားတယ်။အဲ့ဒီအတိုင်းပဲသူကပြန်ဆင်းလာမယ်။ကယ်တင်ရှင်ခံရတော့ဖျားရှင်သားသမီးတွေကိုဘယ်သူကဲ့သို့လဲဘယ်သူရဲ့ခန္ဓာကိုယ်နဲ့တူအောင်ပေးမှာလဲသခင်ခရစ်တော်ရဲ့ခန္ဓာကိုယ်လိုမျိုးကျွန်တော်တို့တွေကကျမတို့တွေရရှိမယ်ဆိုတော့ကောင်းကင်နိုင်ငံမှာအသက်ရှင်သောသူတွေထာဝရအသက်ရှင်သောသူတွေကအယိုးအသွေးအသားနဲ့ခန္ဓာကိုယ်ရှိမှာဖြစ်တယ်ရှင်းလားမသိဘူးခန္ဓာကိုယ်နဲ့ရှိမှာလေနော်
กว่าชาติตะคู่ก็บาเลยสรก้องเกณฑ์နိုင်ငံยောက်ตัวတော့จมารุရဲ့ခန္ဓာကိုယ်ကตะนี่สียาแม้ปုံစံเนี่ยจมารุอัตถิရှင်มาบ่ဟုတ်ဘူးဟုတ်တယ်ဟောအခုသူတို့ဘာပြောလဲဆိုတော့ကောင်းကင်နိုင်ငံမှာလူတွေအရင်ပြင်ဖို့ကောင်းမှာဘာလို့လဲဆိုတော့ဝိညာဉ်တွေကလေဒီတိုင်းတဲ့ဟိုပြန်နေပြီးတော့မှဒီရက်တည့်ရက်ဟိုပါပေါ့နော်ဆောင်းကောင်းလေးကိုတီးပြီးတော့မှဟိုအဲ့လိုမျိုးပေါ့နော်လိုက်ပြီးတော့မှ floating ဖြစ်နေလို့ပြောတယ်ပြန်နေတယ်လို့ပြောတယ်ဆိုတော့ဝိညာဉ်အနေနဲ့ပဲသက်ရှင်မယ်လို့ပြောတယ်ဆိုတော့ဒါကကျင်းစာထက်ကလာတော့အရာမဟုတ်ဘူးလေနော်ဘာလို့လဲဆိုတော့သခင်ခရစ်တော်ကသူပေါ့နော်ဒီလက်ဝကားလိုက်မှာသေပြီးအသေးခံချင်းကကျမတို့ခုနလောကပေါ့နော်ကောင်းကင်နိုင်ငံမှာဝိညာဉ်ကလေးလိုမျိုးပဲပြန်နေမယ်ဆောင်းကောင်းကိုပဲထိုင်ပြီးတီးမယ်အဲ့ဒါမျိုးလုပ်ဖို့အတွက်သူလာပြီးအသေးခံချင်းမဟုတ်ဘူးလေနော်ဆိုတော့လူတွေတော်တော်များများကပေါ့နော်ခုနလောကဟာလိုမျိုးတွေယုံကြည်ကြတယ်နောက်တစ်ခုကလူတွေတော်တော်များများကလည်းသခင်ခရစ်တော်ဟောပေါ့နော်ဒီကောင်းကင်နိုင်ငံကသွားစရာဟိုပြောမယ်မသွားချင်ပါဘူးကောင်းကင်နိုင်ငံကပေါ့နော်ဟိုပြင်းစရာကောင်းပါပါခုနကပေါ့နော်ဒီတိုင်းပဲဆောင်းလိုပဲတစ်ချိန်လုံးထိုင်ပြီးတီးနေရမယ်ဆိုတော့ဒီတိုင်းပဲဟိုဘလို floating ဖြစ်နေမယ်ဆိုတော့ပေါ့နော်ပြင်းစရာအရန်ကောင်းပါပဲတချို့ကကြတော့ငရဲကိုကြောက်လို့ကောင်းကင်နိုင်ငံကိုသွားချင်းကြတာဖယားသခင်ပြင်ဆင်ထားသောသိလာပသောမြို့တော်ကောင်းဟိုမြေကြီးစစ်ကိုလူတွေတကယ်သာဤနိုင်ဤလောကမှာရှိသောသံပေါင်းမြောက်များစွာတကယ်ကိုသာနားလည်မယ်ဆိုရင်ဘုရားသခင်ချစ်ချင်းမြတ်တာကိုတကယ်ကိုနားလည်မယ်ဆိုရင်လူတိုင်းကဘုရားသခင်ပြင်ဆင်ထားသောနိုင်ငံတော်မှာပျော်ရွှင်ခြင်းငြိမ်သက်ခြင်းနဲ့အမြဲတမ်းသက်ရှင်ရမှာဖြစ်တယ်။ကဲအစနာထမေကွန်တို့ခုကအဲ့ဒီသီလပသောနိုင်ငံတော်တည့်မှာရောက်သွားသောလူတွေကတည့်တည့်ပိုင်လောက်ကြမှာလဲဒီတဲ့ပိုင်လောက်ကြမှာလဲဆိုင်လဲโอเคကြည့်ကြရအောင်လေနော်ဟေရှာခန်းကြီး65အငွေ27 22ထိုသူတို့သည်ကိုဆောက်သောအိမ်၌နေကြလိမ့်မည်စဉ်းစားကြည့်ပါကိုဆောက်သောအိမ်ဆိုရင်တော့ကိုဘလို့ခန်းဖွဲ့မလဲကိုဘာအယောင်လေးနဲ့လောက်ကြမလဲဟုတ်တယ်ဟောအခုတင်နေသောအိမ်မှာတင်စိတ်တိုင်ကြမ်းနေနေရသလားอือဆိုတော့ပြန်ပြီးစဉ်းစားကြည့်အောင်လေနော်ကိုဆိုက်တော့ဗာလဲစပြည့်ဥယင်အသီးကိုလဲစားရမယ်သူတို့သည်ကိုအိမ်ကိုစားရအခြားသောသူလာပြီးတော့နေရမည်မဟုတ်သူတို့သည်စပြည့်ဥယျင်ကိုစားရွက်ချသောသူစားရမည်မဟုတ်သူတို့သည်ကိုပြုစုသောအရာကိုကြာမြင့်စွာသုံးဆောင်ကြလိမ့်မည်ဘာလို့မလဲအဲ့ဒီကောင်းကင်နိုင်ငံမှာနေသောသူတွေတရတရဘာလို့ကြမလဲလောလောကြမယ်အိမ်ဒီစောင်းမယ်ဘာလို့မလဲအစားပင်တောက်ပင်တွေစိုက်မယ်နောက်ထပ်ဘာလို့မလဲဥပမာလဲဆက်လက်ပြီးခံစားရမယ်ကိုလောက်တဲ့လက်ရဲ့အကျိုးကျေးဇူးကိုကိုကိုယ်တိုင်ခံစားရမယ်ကြည့်ကြည့်အောင်ကဲယောဟန်ခန်းကြီး14အငယ်13မှာဆိုရင်ကဲတင်ချင်းခရသောသူတွေအတွက်ဘုရားသခင်ကအိမ်ဒီကိုပြင်ဆင်ပေးထားတယ်လို့ပြောထားတယ်။သင်အကြိုက်အတိုင်းကိုဘုရားကပြင်ဆင်ပေးနေတယ်။ဒါရောမကသေးဘူးအဲ့ဒီမှာသူတို့ရောက်သွားတော့အခါမှာစပြည့်ပင်တွေစမယ်။အသီးပင်တွေအများကြီးသူတို့စိုက်နေအောင်မယ်။ကျမ်းစာထဲမှာအတိအကျဖော်ပြထားတယ်။ကျမ်းစာထဲမှာဖော်ပြထားသောအဲ့ဒီလူတွေကအသွေးအသားနဲ့တကယ်ကိုသက်ရှင်မယ်ကောင်းကင်နိုင်ငံရောက်သွားတော့ခါမှာလှုပ်ရှားမှုတွေသူတို့ပျော်တဲ့အရာတွေကိုသူတို့ဆက်ပြီးတော့လုပ်နေအောင်မယ်ဆိုလို့ကျင်းစာဖော်ပြထားတယ်။ Okay ပရဒိသူ့ဘုံမှာရောက်သွားတော့သူတွေနောက်ထပ်ဘာတွေလှုပ်ကြအောင်မလဲ။ဘာလှုပ်ကြအောင်မလဲ။ဟေရှာနာဂတိကျခင်35ငွေ30။သာရပြကေလို့တော်မူသောသူတို့သည်ပြန်လာ၍ဒီချင်းဆိုလျက်ထာဝရဝမ်းမြောက်ခြင်းတရဖူကိုဆောင်းလျက်ဇီးအုံမျိုးတို့ရောက်ကြလိမ့်မည်။တချင်းနဲ့ဆိုအောင်မှာသူတို့တွေကလေဒီပေါ့နော်ဒီဒုရိယာတွေကိုဒီကြအောင်မှာဒီခတ်ကြအောင်မှာဘာရည်ထားသလဲ။ဆောင်းသမားများဆောင်းတီးသောအသံကဲ့သို့ဖြစ်တယ်။ကောင်းကင်နိုင်ငံမှာအသံကိုကြားရတယ်။ရှင်ယောဟန်ကဒီကြားတဲ့အသံကဘာအသံလဲ။ဆောင်းသမားတွေဆောင်းတီးသောအသံလိုမျိုးဖြစ်တယ်ဆိုတာဆိုတော့ကောင်းကင်နိုင်ငံရောက်တော့တဲ့အခါမှာတချင်းတွေဆိုကြမယ်ဆောင်းတွေတီးကြမယ်ဒရိယာတွေတီးကြမယ်ဟေရှာခန်းကြီး66အငယ်22 23ငါဖန်ဆင်းသောကောင်းရင်တင်နဲ့မြင့်ကြီးတည်သည်ငါရှင်းနိုင်တည်တကယ်သို့တင်တို့၏အမျိုးအနွယ်နဲ့တင်တို့၏နာမသည်လည်းတည်ကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏လူသတ္တဝါအပေါင်းတို့သည်ငါရှင်းမှာကိုးကွယ်ခြင်းကလဆန်းနေနေဥပုံနဲ့အစဉ်အတိုင်းလာကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏ကောင်းကင်နိုင်ငံရောက်သောအခါမှာဥပုံနေ့တိုင်းမလုပ်ကြမလဲ
ဖယားကိုဆက်လက်ပြီးတော့မှဝုပြုကိုကြွယ်ချအောင်မယ်။ဒါတော့မကသေးဘူး။အရွက်တွေနွမ်းအောင်ပါလား။ပန်းပင်တွေရောနွမ်းအောင်ပါလား။မနွမ်းတော့ဘူး။သစ်ပင်တွေပန်းပင်တွေဘာအရွက်တွေဘာတစ်ခုမှမညိုမနွမ်းတော့အခြေအနေမှာရှိမယ်။ဒါတော့မကသေးဘူး။ရှင်မတ်သက်ခရစ်ခရင်ရှင်ငယ်၁၁မှာဘာပြောထားသလဲ။ငါဆိုပြန်ဒီကလူများတို့ဒီအရှိအယအနောက်ရက်မှလာ၍ကောင်းကင်နိုင်ငံ၌အာဗြဟံဣဇက်ယာကုပ်တို့နှင့်တကွာလျောင်းကြလက်တန်ကောင်းကင်နိုင်ငံရောက်တော့ခံဘူးနဲ့ဆိုအာဒံဣဇက်အာဗြဟံမောရှေယောရှုအဲ့လူတွေနဲ့ဒါပြီးတော့မှကျွန်တော်တို့အင်တာဗျူးတွေလုပ်ကြလိမ့်မယ်ဟေးအဲ့ဒီကနေကိုလေရက်အောင်လောက်တာဘယ်လိုလောက်တာလဲကဲအသက်တရာမှကလေးယူရတာဘယ်လိုချင်းနေလဲဆိုတော့interview တွေအများကြီးလုပ်လိုက်မယ်။ဒန်ယေလကိုလည်း interview တွေလုပ်လိုက်မယ်။ဗာမင်းမာလည်းအဲ့ဒီရဲ့ရှင်သေးတွေလောင်ထားတော့တွင်းမှာနေတဲ့အခါမှာလေဘလို့အဲ့ဒီအတွေ့အကြုံကဘလို့လဲဆိုတော့အများကြီးမေကွန်းနဲ့မေးလိုက်မယ်။မောရှိကလည်းမေးလိုက်မယ်။ဣသေလလူမျိုးတွေကိုဒီလောက်ပင်လယ်ပြင်ရဲ့အောက်မှာလမ်းလျှောက်တာဘလို့လဲအဲ့ဒီအတွေ့အကြုံကဘလို့လဲဆိုတော့မေကွန်းနဲ့မေးလိုက်မယ်။ဒါတော့မကသေးဘူး။အဲ့ဒီမှာတရိစံအကြောင်းတွေကိုဆက်ပြီးတော့မှလစ်လာအောင်မယ်တရိစံတွေဘာစားသလဲတရိစံတွေဘလို့အသက်ရှင်သလဲကျမတို့ဆက်လက်ပြီးတော့မှလစ်လာအောင်မယ်ယေရှုနာဂတိကျန်ခင်40ငွေ37ဘာပြောလဲကျမတို့တွေကောင်းကင်နိုင်ငံရောက်တော့တဲ့အခါမှာခရီးတွေသွားရအောင်မယ်ဘုရားသခင်ရဲ့သားသမီးတွေအခြားဂျူမှာအများကြီးရှိတယ်ဆိုတော့အဲ့ဒီနေရာတွေခုသွားတာကတော့တစ်မြို့တစ်မြို့တစ်နေရာတစ်နေရာပဲသွားတယ်အဲ့ဒီကောင်းကင်နိုင်ငံရောက်တော့အခါမှာကျမတို့လက်ပတ်ခြင်းကခီးသွားတဲ့အခါမှာပင်ပန်းပါလားမပင်ပန်းဘူးခီးသွားခြင်းလဲရှိအောင်မယ်လို့ပြောထားတယ်ဒါတော့မကသေးဘူးဇေပနိနာဂတိကျန်ခင်38မှာဘုရားသခင်ကတချင်းဆိုမယ်တဲ့ဘုရားသခင်တချင်းဆိုတဲ့ကိုကျမတို့ခရင်ကြားရမယ်ချစ်ချင်းမြတ်တာနိုင်ကျိန်းဖို့ပြတချင်းဆိုခြင်းနဲ့တကွာသင်တိုင်းဝမ်းမြောက်တော်မူလိမ့်မည် He will join over the with singing ဘုရားသခင်အရင်ပြောတဲ့အတွက်ကြောင့်တချင်းစုံနေမှာဆိုတော့ဘုရားသခင်ရဲ့တချင်းစုံတဲ့ကိုကျမတို့တွေကြားရမှာဖြစ်တယ်။ဒါတော့မကသေးဘူး။ဆာလံကျမ်းခန်း38အငယ်3။ထာဝရဘုရားကိုခိုလုံ၍ကောင်းသောအကျင့်ကိုကျင့်လော။ပြီးတော်နိုင်နေ၍သစ္စာတရားကိုကျက်စာလော။ထာဝရဘုရား၌မွေ့လျော်ခြင်းရှိလော။ထို့သောပြုလျှင်စိတ်နှလုံးအလိုပြည့်စုံရသောအခွင့်ကိုပေးတော်မူမည်အဲ့ဒီကောင်းကင်နိုင်ငံရောက်သွားသောအခါမှာဘာဖြစ်အောင်လဲကိုယ့်ရဲ့စိတ်အလိုဆန္ဒတွေပြည့်စုံရသောအခွင့်ရှိမယ်လို့စင်စာဖော်ပြထားတယ်ဘာပြောထားတယ်လဲဣရှာခန်65ငွေ24ငါသည်သူတို့မခေါ်မီဂါပင်ထူမီရှောင်းစဉ်တွင်ပင်ငါနာညောင်းမီကျမတို့ရဲ့လူချင်းတာအကုန်လုံးဘုရားသခင်ကဖြစ်ဆွပေးမှာဖြစ်ပါတယ်ယောဟန်ခန်းကြီး3ငွေ1တိယောခန်းကြီး3ငွေ1ကိုယ်တော်သည်ထင်ရှားပေါ်ထွန်းတော်မူသောအခါငါတို့သည်ကိုတော်နှင့်ဒူကြလက်တန်းဟုငါတို့သိကြ၏ဆိုတော့ကျမတို့ဘုသူနဲ့တူမှာလဲသခင်ခရစ်တော်နဲ့ကျမတို့တွေဒူကြမှာလေနော်ကဲနောက်ထပ်တစ်ခုဘုရားသခင်သည်ဘုရားသခင်ကိုတော်တိုင်သူတို့နဲ့အတူရှိနေမည်ဘုရားသခင်ကိုလည်းကျမတို့မျက်နှာချင်းဆိုင်တွေ့ရမည်မျက်နာတော်ကိုမြင်၍နဖူးသူတို့နဖူးနိုင်လဲနာမတော်ရေးထားလဲရှိလိမ့်မည်ထိုသူတို့သည်သိုးသက်ငယ်သွားလျက်ရာအရတ်သို့နောက်တော်၌လိုက်တော်သူဖြစ်ကြလိမ့်မည်ဆိုတော့ဘာလို့ဆိုလိုတာလဲအဲ့သိုးသက်ငယ်ကဘာသူပြောတာလဲသခင်ခရစ်တော်ဆိုတော့သခင်ခရစ်တော်သွားလျက်ရာနာလိုက်မယ်ဆိုတာဘာပြောတယ်ကျမတို့တွေကောင်းကင်နိုင်ငံရောက်သွားတော့အခါမှာသခင်ခရစ်တော်နဲ့အတူတကွနေရတာတော့မကသေးဘူးသခင်ခရစ်တော်နဲ့ကျမတို့ခရီးသွားရလိမ့်မည်ခရီးသွားတာဘာသူတွေကြိုက်တယ်ကျမအရင်ခရီးသွားတာဝါသနာပါတယ်မရောက်ဘူးတဲ့နေရာအရန်သွားခြင်းနဲ့အထူးသဖြင့်ကိုချစ်တော်သူနဲ့အတူတူသွားရတာအရန်ကိုပြောတယ်။ကောင်းကင်နိုင်ငံရောက်သွားတဲ့ခါမှာကျမတို့တွေခရီးသွားကြအောင်မယ်။ဆိုတော့ခုဘုရားသခင်ဖန်ဆင်းဘုရားသခင်ပြင်ဆင်ထားသောဤပရသီသူဘုံအိမ်ကိုကျမတို့လူသားတွေအနေနဲ့လူသားတွေအသိဉာဏ်နဲ့လူသားတွေမျက်စိနဲ့လူသားတွေနားလည်မှုနဲ့ကျမတို့သိချာနားလည်လို့ရသလား။မရသေးဘူးတဲ့တိကောခန်းကြီးနဲ့အငယ်ကိုကျန်းစာလာသည်နဲ့ညီဖျားသခင်ကိုချစ်တော်သူတို့အဖို့အလုံးကဖျားသခင်ပြင်ဆင်တော်မူသောအရာတို့ကိုလူမျက်စိနဲ့ဖြစ်မမြင်နားဖြစ်မကြားစိတ်နှလုံးဖြစ်မကြံစီသည်ဆိုတော့ကျမတို့
အခုပေါ့နော်ဒီကျမတို့မျက်လုံးကလေမြင်ရတဲ့အရာကလေအတိုင်းထော်လေးရှိတယ်ကြားတယ်ဆိုတာလေအတိုင်းထော်နဲ့ကြားရတယ်အားကြောင့်မတော်တော်များများကနှစ်ချက်တက်ရတယ်မျက်မှန်တက်ရတယ်ဟုတ်တယ်ဟောဆိုတော့ကျမတို့နားလည်မှုက limit ရှိတယ်အကန့်အသတ်ရှိတယ်ဟုတ်တယ်ဟောဆိုတော့ကျမတို့တပြားသခင်ပြင်ဆင်ထားသောအရာကဤမျက်ဤမျက်စိဤနားနဲ့တကယ်နားမလည်နိုင်သေးဘူးလေနော်တမန်တော်ခရီးသုံးအငယ်20:21မှာဗာပြောထားတယ်ဆိုတော့အကုန်လုံးအလုံးစုံသောအရာတို့ကိုအသစ်ပြန်နေပြီးတော့မှပြုတ်ပြင်မယ်ဆိုပြီးတော့မှဂျန်စာကနေပြီးတော့မှဖော်ပြထားတယ်အဲဆိုရင်ဘုရားသခင်ပြင်ဆင်ထားသောအဲ့ဒီနိုင်ငံကကိုယ်တွဲကိုရည်စူးပြီးတော့မှဘုရားကတကယ်ပြင်ဆင်ထားပေးတာလားကျမတို့တယောက်ချင်းစီတွဲကိုရည်ရွယ်ပြီးတော့မှဘုရားသခင်ကပြင်ဆင်ထားပေးတာလားပြင်ဆင်ထားပေးတာမှန်တယ်။ဗျာလေးကျန်ခဲ20:18ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့တမီးကလာပါဟုဆို၏။ကြားသောသူကလည်းလာပါဟုဆိုပါစေ။ရင်ငတ်သောသူကလည်းလာပါစေ။အလိုရှိသောသူသည်အဘိုးကိုမပေးဘဲအသက်ရည်ကိုယူပါစေ။ကျမတို့ကိုသိလာစေခြင်းနဲ့တို့ကြောင့်လာပါလာပါအခမဲ့ပေးနေတယ်ဆိုပြီးတော့မှကျမတို့ကိုဒီကနေ့ဘုရားသခင်ကဖိတ်ခေါ်နေပါတယ်။တပိခန်းကြီးတိအငယ်လေးသူအမွေတော်ဒီကဘုရားသခင်တကိုးတော်ဒီစောင့်ရှောက်တော်မူသောသူတို့ဘို့ကောင်းကင်ဘုံ၌သို့ထားလဲရှိသောအမွေတီဘုရားသခင်ဤအမွေကိုကျမတို့ကိုဖိမ့်သိမ့်ထားတယ်ကျမတို့ပေးဖို့ရန်အတွက်ယောဟန်ခရစ်ဆက်လေးအငယ်နဲ့သင်တို့နေစရာရက်ကိုပြင်ဆင်ခြင်းကငါသွားရ၏ကျမတို့ကိုရနေဖို့ရန်အတွက်ကိုပြင်ဆင်ပေးနေတယ်တကယ်ပဲဘုရားသခင်ပြင်ဆင်မှုကကျမတို့တယောက်ချင်းစီအတွက်ယူယူပြီးတော့မှပြင်ဆင်နေသလားဟုတ်တယ်တယောက်ချင်းစီအတွက်အခုလောလောဆယ်ပြင်ဆင်နေတယ်သူနဲ့အတူနေဖို့ရန်အတွက်သူပြင်ဆင်ထားသောမြို့မှာအခန်းမှာနေဖို့ရန်အတွက်ကျမတို့ရောက်တိုင်းကိုဘုရားသခင်ကအခုဖိတ်ခေါ်နေတယ်ယေရှုပြည့်သူရဲ့ဖိတ်ခေါ်တာဘို့เนาะပြန်ပြီးတော့မှဟို reject မလုပ်ပါနဲ့ပြန်ပြီးတော့မှမငင်းဆိုပါနဲ့โอเคအဲ့ဒါဆိုရင်ခုနတုန်းကအဲ့ဒီမြို့ကြီးမှာမြို့ကလူတွေဘာမှလူတွေလောက်များလားအဲ့ဒီမျိုးလူတွေအကလုံးစမ်းအောင်ပေါ့နော်ထက်လို့အဆင်ပြေပါ့မလားအဲ့မျိုးကလူတွေအကလုံးနေလို့ရလာအောင်စမ်းပါမလားစမ်းပါမလားစမ်းပါမလားအဲ့ဒီမျိုးကြီးကစမ်းတော့ဗောတဲ့โอเคကြည့်ကြည့်အောင်လေနော်โอเคဆိုတော့အဲ့ဒီမျိုးမှာဘယ်သူတွေဝင်ရမှာလဲသက်ရှင်တဲ့လူတွေဝင်ရမယ်โอเคဆိုတော့အရန်ကိုစက်မှာမြို့ကအရန်ကိုကျင်မှာဖြစ်တဲ့အတွက်ကြောင့်လေနော်ကဲနောက်တစ်ခုကဗျာဒိတ်စံခေ30ငါသည်တကားရှိမှာရက်ရွေးခောက်ရနေအကျဉ်သူသည်ငါ၏တန်ကိုကြား၍တကားကိုဖွင့်အပ်ထို့သူရှိရသောငါဝင်၍သူနှင့်အတူစားတောင်းမည်ဟုကျမ်းစာဖော်ပြထားတယ်ကဲအဲ့ဒါဆိုရင်ရွေးချယ်မှုကအဲ့နိုင်ငံမှာနေမလားမနေဘူးလားရွေးချယ်မှုကဘယ်သူနဲ့ပဲသက်ဆိုင်တယ်လဲကျမတို့တယောက်ချင်းစီနဲ့ပဲသက်ဆိုင်တယ်။ကဲနောက်တစ်ခုမသက်ခင်ခုနှစ်အငွေ27လူတိုင်းကအဲ့နိုင်ငံမှာဝင်ရမှာလား။သခင်ဟုငါ့ကိုရှောက်တော်သူတိုင်းကောင်းကင်နိုင်ငံကိုဝင်ရလိမ့်မည်မဟုတ်။ကောင်းကင်ဘုံ၌ရှိတော်မူသောငါခမည်းတော်၏အလိုကိုစောင့်တော်သူသာလျှင်ဝင်ရလိမ့်မည်။ဗျာဒိတ်ဇကန်22အငွေ24အသက်ပင်နှင့်ဆိုင်၍မြို့တကားတွင်သောဝင်အံ့သောငါပညာတော်တို့ကိုကျင့်တော်သူတို့သည်မင်္ဂလာရှိကြ၏ဆိုတော့အဲ့ဒီမျိုးကိုဝင်တော်သူတွေကပညာတော်ကိုလိုက်လျှောက်တော်သူတွေဖြစ်မယ်ယောဟန်ခရီးတဲ့ငယ်ဆက်နဲ့ထိုသူကိုလက်ခံသမျှတော်သူဒီဟုသောကိုတော်ကိုယုံကြည်တော်သူတို့အားဘုရားသခင်၏သားဖြစ်ရသောအခွင့်ကိုငါပေးမည်တိယောဟန်ခရီးတဲ့ငယ်9ဘုရားသခင်သားတော်ယေရှုခရစ်အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုစေကြောတော်မူ၏ဆိုတော့ကျမတို့ဘုရားသခင်ကအဲ့ဒီသူပြင်ဆင်ထားသောမြို့မှာနေစေခြင်းသလားနေစေခြင်းလုံးလုံးကိုနီလအမျိုးမျိုးကိုဖန်တီးပေးနေတယ်သူရဲ့သားတော်ကိုလည်းကျမတို့သားသူရဲ့သားဖြစ်မှအဲ့ဒီမှာအမွေဆိုတာသားသမီးကိုပဲပေးလို့ရတာဟုတ်တယ်ဟောဆိုတော့အဲ့ဒီကျမတို့သားသမီးအနေနဲ့အမွေရဖို့ရင်အတွက်သူရဲ့သားခရစ်တော်ကိုကျမတို့အပြစ်ကိုစေကြောဝိရံအတွက်လွတ်လိုက်တယ်โอเคသင်ရဲ့အသက်တာကိုသခင်ခရစ်တော်စီကိုပုံအပ်တယ်ဆိုရင်သင်ကသခင်ခရစ်တော်၌အသက်ရှင်တယ်ဆိုရင်သင်ရဲ့အပြစ်များအကုန်လုံးကိုစေကြောဝိရံအတွက်ဘုရားသခင်ကအလိုရှိတယ်ဆိုတော့အဲ့ဒီကောင်းကင်နိုင်ငံမှာသွားပြီးဝင်နိုင်ဝိရံအတွက်ကျမတို့ဘာလုပ်ဖို့လိုအပ်တယ်လဲ
သခင်ခရစ်တော်နဲ့အတူသက်ရှင်ပါဒါရောမကားသေးဘူးယေရှုခရစ်တော်ကဆိုရင်ကျမတို့အသက်တာမှာ तू လှုပ်စီချင်သောအရာသူရဲ့အလိုတော်ကိုလုပ်နိုင်ဖို့ရန်အတွက်သူရဲ့ပညာတော်တွေကိုစောင့်ထိန်နိုင်ဖို့ရန်အတွက်သူ့ကိုချစ်တော်စိတ်နဲ့အဲ့နာခံတတ်ဖို့ရန်အတွက်ကျမတို့ကိုကူပေးလိုက်မယ်အဲ့ဒါဆိုရင်ဆိုတော့သခင်ခရစ်တော်ကကျမတို့နှလုံးသားမှာလာရောက်ပြီးအသက်ရှင်မယ်ဆိုရင်ကျမတို့ရဲ့အပြည့်တွေအကုန်လုံးကိုကျော်လွှားနိုင်ဖို့ရန်အတွက်သခင်ခရစ်တော်ကကူညီလိုက်မယ်အဲ့ဒီအချိန်မှာဗလိချန်ခဲ27ငယ်ခုနဲ့အောင်မြင်တော်သူဆိုတော့ကောင်းကင်နိုင်ငံမှာဝင်တော်သူတွေကဗာလဲအပြစ်တရားကနေပြီးတော့ကျော်လွားပြီးတော့မှအောင်မြင်တော်သူတွေဖြစ်တယ်ဆိုတော့ဤအောင်မြင်တော်သူဒီဤအရာကိုအမွေခံရလိမ့်မည်ဆိုတော့သင်ကသခင်ခရစ်တော်ကိုချစ်လွန်းလို့သူနဲ့အတူနေချင်းလွန်းလို့သင်ရဲ့စိတ်ထဲမှာသင်ရဲ့အယုံထဲမှာအမြဲတမ်းသူနဲ့နေရဖို့ရင်တွဲစဉ်းစားနေတယ်လှုပ်ဆောင်နေတယ်သင်နှလုံးသားထဲမှာအစင်သည်ဖြစ်နေတယ်ဆိုရင်သင်ကအဲ့နိုင်ငံကိုဝင်ဖို့ရန်အတွက်တကယ်ကိုအစင်သည်ဖြစ်သောဖခင်ရဲ့သားသမီးဖြစ်ပါတယ်ဒီနေ့ကျွန်မမေးချင်သောမေးခွန်းကဖခင်သခင်ပြင်ဆင်ထားသောတိတ်လပသောနိုင်ငံမှာတိတ်လပသောဖခင်သခင်ပြဆိုအေယာမမြို့တော်ကြီးမှာသခင်ခရစ်တော်ကလာပါနေဖို့ရန်အတွက်သင်ကိုဖိတ်ခေါ်နေတယ်အဲ့ဒီဖိတ်ခေါ်ခြင်းကိုသင်လက်ခံလိုက်ပြီလားလက်ခံလိုက်ပြီလားသင်ရဲ့အသက်တာကိုရောသခင်ခရစ်တော်ရဲ့လက်ထဲကိုလုံးလုံးလျားလျားအနံ့ပြီးပြီလားသင်ကောင်းကင်နိုင်ငံကိုဝင်ရောက်ဖို့ရန်အတွက်အောင်မြင်သောသူထဲမှာပါဝင်ဖို့ရန်အတွက်သခင်ခရစ်တော်ရဲ့အကူအညီကိုသင်တောင်းနေသလားနေ့တိုင်းသင်ရဲ့အသက်တာမှာတောင်းနေကြလေနော်ကျမတို့အကူတူကထပြီးတော့ဆုတောင်းရအောင်လေနော်ဖခင်သခင်ဒီနေ့ဒီချိန်မှာသင်ကိုခေါ်နေတယ်သူပြင်ဆင်ထားသောမြို့မှာသင်နေဖို့ရန်အတွက်သင်ရဲ့အကြိုက်အတိုင်းဤမျိုးကိုပြင်ဆင်နေတယ်။သင်ရဲ့အတွက်အိမ်၊သင်ရဲ့အခန်းကိုပြင်ဆင်နေတယ်။ယေရှုပြည့်ဝသူရဲ့ဖိတ်ခေါ်ခြင်းကိုမငြင်းဆန်လိုက်ပါနဲ့။ဆုတောင်းရအောင်လေနော်။ကောင်းကင်ဘုံ၌ရှိတော်မူသောမြတ်စွာဘုရားသခင်၊ခရစ်ရှင်သည်ကျမတို့သဲချစ်ပါ၏။ကျမတို့ဤလောက၌မျက်ကံကဲ့သို့ထားခြင်းမဟုတ်ပါ။အနာဂတ်ဘာ၏ဖြစ်မလဲဆိုတာကိုကျမတို့ကြံစာလေ့လာခြင်းအပြင်ကျမတို့စိတ်ညစ်သက်ခြင်းရရှိပါ၏။အိုးမြတ်စွာဘုရားသခင်ကျမတို့ခုလိုလောဆယ်ကောင်းကင်နိုင်ငံနဲ့ပတ်သက်ပြီးတော့မှခရစ်ရှင်ပြင်ဆင်ထားသောမြို့တော်နဲ့ပတ်သက်ပြီးတော့မှကျမတို့ကောင်းကောင်းမွန်မွန်မနာလည်နိုင်သေးပါသို့တော်မြတ်စွာဘုရားသခင်သခင်ခရစ်တော်ဘုရားကိုတည်ချစ်တဲ့အတွက်ကြောင့်ယေရှုပြည့်ကျမတို့ကူတော်မူပါအဲ့ဒီမြို့၌ဝင်စားနိုင်သောတာသမီများရောက်တိုင်းဖြစ်နိုင်ဖို့ရန်အတွက်သခင်ခရစ်တော်ဘုရားဒုတိယခြင်းကြွလာသောအခါမှာအစင်သည့်ပြင်ဆင်နိုင်သောတာသမီများရောက်တိုင်းဖြစ်နိုင်ဖို့ရန်အတွက်ကျမတို့အားနေ့စဉ်ဆောင်မပိတနာရမမိကြောင့်ဆုတောင်းသောအခါမှာတပါတိသောသားရရှိခရစ်တော်၏နာမဝင်ပြီးဆုတောင်းပါ၏ပါအာမင်အလုံးဖျားရှင်ကောင်းကြီးပေးပါစေ